activating the blessing of Israel in your life. Hebrew la ye kaung ji mingla wo tin ye atatta ma no cha si chin lo pyaw ma la myanmar naingan so activate lout de so lo wa dai yai ba da pyan lo khat de myanmar wo ha ra ma so lo shin no u ma ma lout sha la di shi ro shi de ma lout sha la di de ha wo lout sha aw lout da bo u ma chat lat mat da saung ya ra de tu nya ngwi lwe de so a ra wo ban ma twa bi a chat lat mat ka ni pat san twa thout da bo no da activate now sim card di chin lo phone card di activate မလုပ်ရသေးရင်သုံးလို့မရဘူးအဲ့တော့ activate လုပ်ရတာအော်အဲ့ sim card ကအတုမို့လို့လည်းမဟုတ်ဘူးအစ်စ်ပဲဒါပေမဲ့ activate လုပ်ဖို့လိုတယ်အဲ့လိုပဲဖရားရဲ့ဂရီတော်တွေကောင်းကြီးမင်္ဂလာတွေကိုကျွန်တော်တို့အသက်တာမှာလှုပ်ရှားအောင်လှုပ်ဖို့လိုတယ်မြန်မာကျမ်းစာမှာတော့နှိုးစော်တယ်ဆိုတဲ့စလုံးမျိုးတွေသုံးတယ်ဒီလို activate ကိုအဲ့တော့ကျွန်တော်တို့ကျမ်းစာတချို့ကိုကျွန်တော်တို့ကြည့်ရအောင်အဲ့တော့ဒါမှအာဗရာဟံရဲ့ကောင်းကြီးမင်္ဂလာအကြောင်းကိုကျွန်တော်အရင်ဆုံးလေ့လာမယ်အာဗရာဟံဆိုတဲ့လူတစ်ယောက်အကြောင်းကျွန်တော်လေ့လာမယ်အော်ကျွန်တော်တို့ကတပားမျိုးသားတွေအာဗြဟံရဲ့ကောင်းကြီးနဲ့ဘယ်လိုဆိုင်မလဲဆိုတာကိုကျွန်တော်အခုအရင်ပြတာလေစမ်းချက်တွေကိုအရင်လေ့လာကြမယ်ရေးမှတ်ထားလို့ရတယ်ဂလီရှန်ရိုမန်နော်အဓိကတော့ကျွန်တော်တို့ဂလာတိနဲ့ယောမနဲ့ကိုကျွန်တော်လေ့လာမယ်ဘာလို့ဂလာတိနဲ့ယောမနဲ့ကိုတမန်တော်ရှင်ပေါလုကစာရေးတဲ့အချိန်မှာဘာလို့ဒီအာဗြဟံအကြောင်းတွေဘာလို့ထည့်ရေးရတယ်လဲဆိုရင်အဓိကတော့ဒီဂလာတိတို့ရိုမန်ဆိုမှာတပားမျိုးသားတွေများတဲ့အသင်းတော်ဖြစ်တယ်နော်ဂလာတိဆိုတပားမျိုးသားတွေအများများတဲ့အသင်းတော်ဖြစ်တယ်ဂျူးတွေနဲ့တိတ်အဆက်ဆက်မရှိဒီနေ့ကျွန်တော်တို့လိုပေါ့ကျွန်တော်ပီယာမန်အသင်းတော်မှာဂျူးပန်နေရာရှိလို့လေဂျူးကဗျာတော့ရှိတာပါနော်ဆရာကျော်ထက်လေးကဂျူးကဗျာအဲ့တော့နောက်ဒန်နီယယ်ဒီအွန်ဂျူးကဗျာလို့ပြောတာတကယ်လားတော့နောက်တာလားမသိဘူးဟိုမှာဆိုတော့ဆရာကျော်ထက်လေးကတော့တကယ်ဂျူးကဗျာအဂျူးကဗျာလို့ပြောတယ်အဲ့တော့ကျွန်တော်တို့စီမှာဂျူးလူမျိုးကအရင်နေတာဖြစ်တယ်နော်ကျွန်တော်တို့ဆိုတပားမျိုးသားတွေ majority ပေါ့နော်အများစုပါတဲ့အသင်းတော်ဖြစ်တယ်အဲ့တော့မလို့ကျွန်တော်တို့ကဒီအရကိုပြန်လေ့လာဖို့လိုတာကျွန်တော်တို့ကသဘာဝအားဖြင့်သိသိချင်မှသိဘူးအဲ့တော့ကျွန်တော်တို့ဂလီရှန်ကိုအရင်ကြည့်ရအောင်နော်ဂလာတိဘလောက်လဲယောမဆိုရင်အဲ့တော့ဂလာတိအရင်ဆုံးဂလာတိကိုကြည့်မယ်ကျွန်တော် screen share လုပ်ပေးမယ်နော်ဂလာတိအခန်းကြီး3အဲ့တော့ဒီမှာဂလာတိတွေအကြောင်းဂလာတိအသင်းသားတွေအကြောင်းကိုပြောတယ်အဲ့တော့ဘာလဲဆိုရင်သူတို့ပြောတာယုံကြည်ခြင်းနဲ့ပဲအသက်ရှင်ဖို့ပညာပညာမဲ့သောဂလာတိလူတို့ရဲ့လဝကားတိုင်းမှာအသေးခံတဲ့ယေရှုခရစ်ကိုသင်တို့မျက်မှောက်၌ထင်ရှားစွာပြပြီးသည်ဖြစ်၍တမန်တော်ကိုနားမထောင်စေခြင်းကသင်တို့ကိုအဘယ်သူပြုစားသနည်းလဲပြုစားတယ်ဆိုတာကနတ်ဆိုးရဲ့တိုက်ခိုက်မှုဖြစ်တယ်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေတချို့တွေအသင်းသားတွေဖြစ်တယ်ယုံကြည်သူဖြစ်တယ်ကျွန်တော်တို့ဆယ်ကျော်သက်တွေတမာတရားတမာကျန်းစားဆိုမလိလာခြင်းဖះနဲ့ဆိုရင်လုံးဝမလိလာခြင်းကျန်တဲ့ဟာဆိုစိတ်ဝင်စားတယ် game နဲ့ဆိုအစင်ရမ်းစိတ်ဝင်စားတယ်ဆိုရင်တမာတရားကိုနားမထောင်စေဘူးဆိုဘသူပြုစားတယ်လေလို့ကျွန်တော်မေးရမယ်ဒီမေးခွန်းကရမ်းမှန်တယ်အဲ့တော့ဒါကနတ်ဆိုးရဲ့တိုက်ခိုက်မှု be wish ပေါ့နော်ဆုံးအတတ်နဲ့တိုက်ခိုက်မှုအဲ့တော့တခါလေကျရင်ယုံကြည်သူဖြစ်ပေမဲ့နတ်ဆိုးရဲ့တိုက်ခိုက်မှုတွေရှိတယ်အဲ့တော့ကျွန်တော်တို့ဒါကိုအောင်မြင်ဖို့လိုတယ်အဲ့ကနေသူကအစချီပြီးတော့မှပြောလိုက်ကြတာပေါ့နော်ဝိညာဉ်တော်နဲ့ပဲအမြင်နဲ့သွားဖို့ပြောတယ်ဝိညာဉ်တော်အမိပြု၍လှုပ်ဆရှိပြီးမှဇာတိကိုအမိပြု၍ပြီးစီးစေကြသလိုကျွန်တော်တို့အသင်းတော်ကဝိညာဉ်တော်နဲ့အစပြုခဲ့တာဖြစ်တယ်အဲ့တော့ဒီတိုင်းဇာတိအသွေးအသားအတိုင်းနဲ့ကျွန်တော်တို့အဆုံးသတ်သွားလို့မရအောင်အဲ့ဒီအချိန်မှာယုံကြည်ခြင်းရဲ့ဖခင်အာဗြဟံအကြောင်းပြောလာတယ်နော်ယုံအခန်းငယ်ဘယ်လောက်လဲခုနှစ်လားအဲ့တော့6ကကြတော့ဒီမှာနည်းနည်းလေးပြောသွားတယ်ပေါ့နော်အာဗြဟံကဖခင်ရှင်ကိုယုံကြည်ရတဲ့အကြောင်းသူ့ရဲ့ယုံကြည်ခြင်းကိုဖခင်ကဖြောင်းမှတ်တယ်ဖခင်နဲ့တဲမှတ်တယ်ရှောက်မှတ်တယ်လို့သူရဲ့ယုံကြည်ခြင်းကြောင့်သတ်မှတ်တာယုံကြည်ခြင်းရှိတော်သူသည်အာဗြဟံ၏သားဖြစ်သည်ဟုအမှန်သိမှတ်ကြလော့ရအာမင်အဲ့တော့ယုံကြည်ခြင်းရှိတဲ့လူကအာဗြဟံရဲ့သားဖြစ်တယ်တဲ့ဒီမှာပြောလာတယ်ကျွန်တော်တို့ယုံကြည်ခြင်းရှိလားရှိရဆိုကျွန်တော်တို့အာဗြဟံရဲ့သားဖြစ်တယ်ဆိုတော့တမန်တော်ရှင်ဘောလူကပြောလာတယ်ဘုရားသခင်သည်ရဲ့ယုံကြည်ခြင်းကိုထောက်၍တပါးမျိုးသားတို့ကိုဖြောင်းမှတ်ရ၌တည်စေတော်မူမည်ဟုကျမ်းစာသည်ရဲ့မျှော်မြင်လျက်ကျမ်းစာမှာကြိုပြောထားပြီးသားတဲ့ဖြောင်းမတ်ရမှာတည်စေမှာကျွန်တော်တို့ကဒီနေ့ဖြောင်းမတ်ရမှာတည်ရဲဆိုတာဘာကြောင့်လဲဆိုတော့အာဗြဟံရဲ့မျိုးရိုးဒီဇာတိအသွေးအသားအဖြစ်ပေါ့နော် DNA အဖြစ်အာဗြဟံရဲ့မျိုးရိုးဖြစ်လို့မဟုတ်ဘဲနဲ့ယုံကြည်ခြင်းအဖြစ်ကျွန်တော်ကဖြောင်းမတ်ရမှာတည်ရဲတဲ့အာဗြဟံကအမိန့်ရှိ၍အာဗြဟံကပြောခဲ့တယ်နော်ဒီ prophecy ကအဲ့တော့သင်အဖြစ်လူအပေါင်းတို့ဒီကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟူဧဝံဂေလိတရားကိုဟောနှစ်လေ၏တဲ့အဲ့တော့အာဗြဟံအဖြစ်နဲ့လူမျိုးအပေါင်းကလူမျိုးအပေါင်းဆိုကိရင်လူမျိုးလဲပါတာဖြစ်တယ်ဒီထဲမှာနော်သူကိရင်နေရှိရဲ့တို့ဖြစ်ဖြစ်ယုံကြည်ခြင်းရှိသောသူတို့သည်ယုံကြည်သောအာဗြဟံနှင့်တူကောင်းကြီးမင်္ဂလာကိုကြည့်အာဗြဟံကလည်းယုံကြည်ခြင်းအဖြစ်ကောင်းကြီးမင်္ဂလာကိုခံတယ်ဆိုရင်ကျွန်တော်တို့ကလည်းယုံကြည်တဲ့အတွက်ကြောင့်အာဗြဟံနဲ့အတူခံတယ်တဲ့အဲ့တော့ဒီမှာဆက်ပြောရဲနော်အဲ့တော့အခန်းငယ်ဘယ်လောက်ဆက်သွားမလဲပြီးရင်
14เนาะอะแล้วเราจะดีมาอันตรายป่ะเนาะตูပြောตัวได้อย่างเลยชื่อแล้ว14มาอาจารย์หมู่ก็อับราฮัมขันยะတော့ก้าวจี้มิงลาที่เยชูคริสต์อาภิญตะบาอมุตาโร၌ตัดยောက်ดีဖြစ်อยู่အဲ့တော့ကျမ်းစာထဲမှာအာဗြဟံကိုဖျားပေးတဲ့ကောင်းကြီးမင်္ဂလာကျွန်တော်တို့ကစိုင်တာဖြစ်တယ်။ယေရှုခရစ်အပြင်တပါးမျိုးသားတွေပေါ်မှာတက်ရောက်တယ်။အမလို့အာဗြဟံရဲ့ကောင်းကြီးကကျွန်တော်နဲ့မဆိုင်ဘူးလို့ပြောလို့မရဘူး။ဂတိတော်နေရှင်သောဝိညာဉ်တော်ကိုတဲ့ယုံကြည်ခြင်းအပြင်ခံရမိအကြောင်းကြီး။အဲ့တော့ကျွန်တော်တို့ကတန်ရှင်သောဝိညာဉ်တော်ကိုလည်းယုံကြည်နောက်တော့အခန်းငယ်ဘယ်လောက်မှလဲ။ဆက်ချက်နော်76မှာဂတိတော်တို့ကိုတဲ့အာဗြဟံနဲ့သူ၏အမျိုးအနွယ်၌ထားတော်မူ၏အမျိုးအနွယ်တို့တဲ့ခုအများသောသူတို့ကိုကြီးမှတ်၍မိန်တော်မူသည်မဟုတ်တဲ့သင်၏အမျိုးအနွယ်တယောက်သောသူတဲ့အဲ့အမျိုးအနွယ်ဆိုတဲ့စလုံးဟီဘရူးလို Zera ဆိုတဲ့စလုံးသူကလူတယောက်တည်းကိုပြောတာယောက်သားယောက်ျားမျိုးပေါ့နော်လူတယောက်တည်းကိုပြောတာအဲ့တော့အာဗြဟံမြမကျမ်းစာမှာဘာသာပြန်တော့အမျိုးအနွယ်လို့ပြန်လိုက်တာအော်ဒါပေမဲ့အမျိုးအနွယ်တို့လို့ပြောတာမဟုတ်ဘူးလူတွေအများကြီးလို့ပြောတာမဟုတ်ဘူးတယောက်တည်းအာဗြဟံရဲ့အမျိုးယိုးရကနေဆင်းသက်တဲ့သူတယောက်လို့ပြောတယ်တဲ့အဲ့တော့ပြောရမယ်ဆိုအဲ့ဒီသူကဘသူ့ကိုပြောရလဲဆိုရင်ခရစ်တော်ဖြစ်တယ်တဲ့အဲ့တော့ပြောချင်တာဘာလဲဆိုအာဗြဟံရဲ့ကောင်းကြီးကသူ့အမျိုးအနွယ်မှာတည်ရဲဆိုတာခရစ်တော်စီမှာလာတည်မယ်ဒီနေ့ခရစ်တော်ရဲမှာရှိတယ်ကျွန်တော်တို့စီမှာတက်ရောက်မှာဖြစ်တယ်ဒီလိုပြောရင်နားလည်လားမသိနော်အဲ့တော့ကျွန်တော်တို့အာဗြဟံနဲ့ဘယ်လိုဆိုင်လဲခရစ်တော်ကတော့အာဗြဟံမျိုးယိုးမှန်တယ်လေအာဗြဟံကနေဆင်းသက်လာတဲ့ဣဇက်ကနေယာကုပ်ဆိုတာဣသရေလပေါ့နော်အဲ့ဣသရေလအမျိုးဆက်နံမျိုးထဲမှာခရစ်တော်ကယူဒာမျိုးလို့ပြောကြတယ်ဟောအဲ့တော့မျိုးရိုးဆင်းသက်ကြည့်လာအဲ့အတိုင်းပဲသူ့ရဲ့အဖေဘက်ကတော့သွားအမေဘက်ကတော့သွားပေါ့မေရိုမာရီဘက်ကတော့သွားယောသဘက်ကပဲတော့သွားပေါ့အဲ့တော့သူကတော့လူစားဒီကိုခံလိုက်တယ်ခရစ်တော်ကယေရှုခရစ်တော်ကယေရှုခရစ်တော်ကလဝါကားတိုင်းမှာအသေခံတဲ့အချိန်မှာကျွန်တော်တို့အားလုံးကခရစ်တော်နဲ့တပေါင်းနဲ့အသေခံကျွန်တော်တို့အားလုံးခရစ်တော်ထဲမှာထည့်တယ်အယူတော်ဝင်အသားတော်ဝင်ဖြစ်စေတယ်တဝိညာဉ်နဲ့ဖြစ်စေတယ်ဗတိညာဉ်ပေါ့ဗတိညာဉ်အကြောင်းကျွန်တော်ပြောမယ်ဗတိညာဉ်ကိုကျွန်တော်ကနားလည်ဖို့လို့ဣသရေလလူမျိုးတွေကဘာလို့ထူးခြားတဲ့လူမျိုးဖြစ်သွားဆိုဖျားနဲ့ဗတိညာဉ်ပွက်လိုက်တာဖျားနဲ့ဗတိညာဉ်ပွက်လိုက်တာဥပမာကျွန်တော်ပြောပြမယ်အိန်ဂျလီနာဂျိုလီယာ तू ကအင်မတန်ချမ်းသာတယ်ကျွယ်ဝတယ်အဲ့တော့တကယ်ကဘာပေါ်မှာဒုက္ခရောက်နေတဲ့ကလေးတယောက်ကိုနိုင်ငံတိုင်းငံကလေးတယောက်ကိုတရားဝင်မွေးစားလိုက်တယ်ဆိုတာဒါသူ့ရဲ့မျိုးဆက်သူစက်ခန့်တဲ့သူတရားဝင်အမွေခံခွင့်ရှိတဲ့သူသူ့ရဲ့မိသားစုမျိုးရိုးနာမည်ကိုစက်ခန့်ဒါတရားဝင်တဲ့အမှုရာဖြစ်တယ်လူနဲ့ဖခင်နဲ့ဗတိညင်ပွက်တော့အဲ့အတိုင်းပဲကျွန်တော်တို့လူသားရဲဆိုတော့ဘာမှမဟုတ်ဘူးဒါပေမဲ့ဖခင်တခင်အာဗြဟံနဲ့ဗတိညင်ပွက်ပြီးဖခင်ရဲ့လူဖြစ်စေတဲ့အာဗြဟံဗတိညင်ပွက်ဆိုအရန်ပြင်းထန်တယ်နော်အဲသေကမှဆိုတော့ဖခင်မသေနိုင်ဘူးအဲ့တော့ဒီဗတိညင်ကဘယ်တော့မှပြတ်မှာမဟုတ်ဘူးအော်ဘုရားသခင်ကအဲ့လိုမျိုးဗတိညင်ကိုအာဗြဟံနဲ့လာဖွဲ့တာဒီထိမ်းများသလိုပေါ့နော်ငါ့ရဲ့အသားကမင်းရဲ့အသားငါ့ရဲ့အယူကမင်းရဲ့အယူအယူတော်ဝင်အသားတော်ဝင်ဖြစ်တာတလုံးတဝရဲဖြစ်တာမုံတလုံးနဲ့ကိုဖဲ့ပြီဒီနေ့ပွဲတော်မင်္ဂလာဆိုအဲ့လိုလာတာမုံတလုံးနဲ့ကနေစားတယ်ဆိုတာတလုံးတဝရဲဖြစ်သွားတာအဲ့တော့အာဗြဟံနဲ့ဘုရားသခင်ကယောနှောသွားတယ်အဲ့ဒီဟာမလို့ထူးခြားတဲ့အမျိုးဖြစ်တယ်အမလို့အာဗြဟံကနေစဉ်သက်တဲ့သူတွေဒီဘာဖြစ်လဲဆိုတော့ဒီပဒိညင်တရားရဲ့အောက်မှာရှိတာသူတို့ပဒိညင်ဆက်ဖွဲ့မယ်ဆိုရင်ပေါ့တချို့တွေကဣသရေလအမျိုးသားဖြစ်ပေမဲ့ဘုရားရဲ့ပဒိညင်ကိုစွန့်ပယ်တာရှိတယ်အမလို့ဆွေမျိုးတွေကနေပယ်ရတာရှိတယ်တချို့ကတပါးအမျိုးသားဖြစ်တယ်ကျမ်းစာမှာဆိုရာခတ်တို့တာမာတို့တပါးအမျိုးသားဖြစ်တယ်ဒါပေမဲ့ဣသရေလအမျိုးသားနဲ့ယူဖြစ်တယ်အဲ့ဒီဣသရေလအမျိုးထာဝရဘုရားကိုကိုးကွယ်တယ်ရုသတို့အဲ့ဒီအချိန်မှာဘာလဲဆိုလို့ရှိရင်အဲ့ဒီပဒိညင်နဲ့ဆက်ဆိုင်သွားတယ်ကျွန်တော်ပြောအဲ့တုန်းကကျတော့သူကဘာသာဝင်လို့ကျွန်တော်တို့မျိုးလေးမြင်ပါမော်နော်ယူဒဘာသာဝင်လိုက်လို့လို့အဲ့တော့ဘာသာတရားမဟုတ်ဘူးဗတိညင်တရားနဲ့သွားတာဖြစ်တယ်အဲ့တော့ခရစ်တော်ဟာတာရွေးမြတ်တဲ့ဗတိညင်တရားကိုလာတယ်အဲ့တော့ကျွန်တော်တို့ကဣသရေလအမျိုးသားနဲ့ထိမ်းများလိုက်လို့လည်းမဟုတ်ဘူးဣသရေလအမျိုးသားနဲ့ဘလို့မှတော်ဆက်လိုက်လို့မဟုတ်ဘူးမဟုတ်ဘဲနဲ့ဘာလဲဆိုတော့ယေရှုခရစ်ကိုဗတိညင်တရားအတွက်ကလူမျိုးအပေါင်းအတွက်လာတာအဲ့တော့ယေရှုခရစ်တော်ကိုကျွန်တော်တို့ကဗတိညင်ဖွဲ့လိုက်ရင်ကျွန်တော်တို့ကလက်ခံလိုက်ရင်ဒီဗတိညင်ဒီမုန်းတဲ့စပြည့်ဒီခရစ်တော်နဲ့ဗတိညင်ဖွဲ့ခြင်းဖြစ်တယ်ငါ့ရဲ့အသားယူပြီးစားပါဆိုကျွန်တော်ခရစ်တော်နဲ့ဆက်ဆိုင်သွားပြီလေခရစ်တော်နဲ့တလုံးတော့ရတယ်ခရစ်တော်ရဲ့မျိုးဖြစ်သွားတဲ့အခါမှာဒီအာဗြဟံရဲ့မျိုးထဲမှာကျွန်တော်တို့ကပါသွားတာအဲ့မလို့အာဗြဟံရဲ့ကောင်းကြီးမင်္ဂလာတွေအလုံးစုံကကျွန်တော်တို့နဲ့ဆိုင်တယ်ခရစ်တော်ကအာဗြဟံထဲမှာရှိတယ်လူစားတိအသွေးသားအဖြစ်ခရစ်တော်မမွေးခင်နေရဥပမာကျွန်တော်ယူလေးပြောရမယ်နော်ကလေးတယောက်ကသူရှင်းနှစ်အရွယ်မှာကားအက်ဆီဒန့်ဖြစ်ပြီးတေသွားရဆိုသူ့ရဲ့သားသမီးလည်းမရှိတော့သူ့ညီလည်းမရှိတော့တကယ်လို့ तू မသေးခင်အရွယ်ရောက်ရင်အိမ်တော်ပြည့်ရင်သားသမီးတွေရှိလာမယ်မိတွေရှိလာပြောချင်တာ तू ရဲ့ generation တွေက तू အထဲမှာရှိပြီးသားဖြစ်တယ်ကျန်းစာရင်ညမှာအလိုလာတာအဲ့မလို့ခရစ်တော်ကအာဗြဟံထဲမှာရှိပြီးသားဖြစ်တယ် तू ရဲ့ဇာတိအသွေးသားအားဖြင့်အဲ့အရန်ထူးဆန်းတဲ့နတ်နေတဲ့အရာတခုပဲကျွန်တော်တို့ကလည်းအာဗြဟံထဲမှာရှိတယ်အာဗြဟံရဲ့မျိုးစေ့ဖြစ်သွားတယ်ဟောဒီကျန်းစာမှာအလိုပဲပြောတယ်အဲ့တော့ဒီမှာ
ယုံကြည်တော့အပြင်ဆိုတာယုံကြည်ရဲ့အခါမှာကျွန်တော်တို့ကပဋိညင်ဖြစ်သွားတယ်လေအခန်းငယ်14ပြီးရင်ဘယ်လောက်လဲ16ပြီးရင်29ကိုကျွန်တော်သွားပြီးမယ်နော်ခရစ်တော်နဲ့ဆက်ဆိုင်ရင်းနဲ့အာဗြဟံအမျိုးအနွယ်ပင်ဖြစ်၏တဲ့အာဗြဟံထဲမှာကျွန်တော်တို့ရှိသွားပြီဂတိတော်အတိုင်းအမွေခံရ၌တည်ကြ၏အာမင်အဲ့တော့ဒါကထူးခြားတဲ့အချက်ဖြစ်တယ်နောက်ပြီးရင်ယောမကိုကျွန်တော်လေ့လာရအောင်နော်အဲ့တော့ကျွန်တော်ကျမ်းကျွန်းလေးပြန်ပြမယ်အော်ဒီမှာ Galatians ပြီးရင် Romans ကျမ်းကျွန်းလေးတွေမှတ်ထားပါနော်အခန်းကြီး၄ထဲမှာဆိုရင်ဒါတွေပါတယ်အခန်းငယ်9 71ကနေ73နောက်ပြီး76မှတ်ထားပြီနော်အဲ့တော့ကျွန်တော်ပြပေးမယ်ဂလာတိဘယ်လောက်လဲအော်ယောမပြောယောမဘယ်လောက်လဲယောမအခန်းကြီး၄အဲ့တော့ယောမမျိုးဆိုတော့အဲ့ခေတ်တုန်းကဒီနေ့ခေတ်နဲ့ပြောမယ်ဆို Washington DC ဖြစ်တယ် American ပြည်တော်ဆိုတော့အဲ့ဒီကယောမ Empire အရင် powerful ဖြစ်တဲ့အချိန်ကျောမမျိုးတော်ဆိုတာဒီကပညာတတ်တဲ့သူတွေအကျွယ်ဝချမ်းသာတဲ့သူတွေဒီကနေတဲ့နေရာဖြစ်တယ်။တမန်တော်ရှင်မောလူအိုက်ကိုစာလန်းရေးတယ်။အခန်းကြီးလေးအခန်းငယ်ကိုအယေပြားလိချင်းကိုခံတော်သူတို့သားလင်ထိုမင်္ဂလာကိုရကြအယေပြားလိချင်းခံတယ်ဆိုတာအာဗြံကနေသူကဖျားနဲ့သူတို့ပဒိန်ညင်ဖွဲ့ထားတဲ့အချိန်မှာလောက်ရတဲ့အရာတွေရှိတယ်။သူတို့ဣသရေလအမျိုးသားအဲ့ထဲမှာတစ်ခုကအများကြီးတွေကတစ်ခုကပါလဲဆိုအယေပြားလိချင်းခံယောက်ျားလေးအယေပြားလိချင်းခံအဲ့တော့ပြောမှဆိုအသွေးသားတော်ဆက်တဲ့အရေးပြားလေးတိုံခံတော်သူလူသားလင်ထိုမင်္ဂလာကိုရသလိုအဲ့ကောင်းကြီးမင်္ဂလာနော်အဲ့တော့ဒီမင်္ဂလာသို့မဟုတ်အရေးပြားလေးတိုံကိုမခံတော်သူတို့တည်းလဲရကြသလိုတဲ့အဘယ်ကြောင့်မိသနီးမှုမူကယုံကြည်ခြင်းကိုအာဗြဟံ၌ဖြောက်မှတ်ခြင်းကဲ့သို့မှတ်တည်ဟုဆိုကြ၏အဲ့တော့နောက်ပြီးရင်အခန်းငယ်9ပြီးရင်ဘယ်လောက်လဲ7 7အဲ့တော့အရေးပြားလေးတိုံကိုမခံဘဲယုံကြည်တော်သူတို့တည်းလဲဖြောက်မှတ်ခြင်းရှိသည်ဟုမှတ်เสียအကြောင်းရှိဒီမှာတွေ့ရနော်ရှင်းပြီနော်အဲ့တော့အာဗြဟံတော့ကကြတော့ယုံသူကအယေပြားလိလို့ဖြောင်းမှတ်တာမဟုတ်ဘူးသူယုံကြည်လို့သူဖြောင်းမှတ်တာဖြစ်တယ်ဖခင်နဲ့ပရိညင်ဖွဲ့အဲ့အရာရဲ့လက္ခဏာတစ်ခုအနေနဲ့သူအယေပြားလိခိုင်းတယ်ကျွန်တော်တို့ခင်မှာကြတော့ကျွန်တော်တို့ကြတော့ပါလဲဆိုတော့နှလုံးသားအယေပြားလိခြင်းစိတ်နှလုံးကိုပဲလုံးဝဘယ်လိုခေါ်လဲဖခင်နဲ့ဖခင်စီမှာသစ္စာပေါ့လုံးဝစိတ်နှလုံးမှာအယေပြားလိထားတဲ့ဟာကိုပဲဖခင်ရှန်တောင်းဆိုတာဖြစ်တယ်ဒီနေ့ခင်မှာအဲ့တော့ဒီမှာဆိုရင်ယုံအယေပြားမလိပေမဲ့အကြည်ပြားလိချင်းကိုမခံမဲ့ယုံကြည်တော်သူတို့သည်ဖြောင့်မတ်ခြင်းရှိမှတ်เสียအကြောင်းရှိစေခြင်းငှာတဲ့ငါတို့အဖအာဗြဟံသည်တဲ့ထိုသူအပေါင်းတို့၏အဖဖြစ်ရန်သောငှာအကြည်ပြားလိချင်းကိုခံတည်တာမကားတဲ့ငါတို့အဖအာဗြဟံသည်အကြည်ပြားလိချင်းကိုမခံမီရှိသောယုံကြည်ခြင်းလမ်းသို့လိုက်တော်သူတို့၏အဖဖြစ်ရန်သောငှာ၎င်းနှင့်အာဗြဟံသည်အကြည်ပြားလိချင်းကိုမခံမီရှိသောယုံကြည်ခြင်းဖြောင့်မတ်ခြင်းတစ်စိတ်တည်းသောအကြည်ပြားလိချင်းလက္ခဏာကိုခံရသည်။နော်အဲ့တော့ဒါအာဗြဟံကဘသူရဲ့အဖဖြစ်တယ်လဲဆိုတော့ပြောတာတကယ်တော့အရေးပြားလိချင်းလက္ခဏာဆိုတာဘာလဲဆိုဒစိတ်ပဲဖြောင်းမှတ်တယ်ဖြောင်းမှတ်သွားလို့အဲ့ဒါရဲ့ဒစိတ်အနေနဲ့ပြောချင်တာအရေးပြားလိလိုက်လို့ဖြောင်းမှတ်သွားတာမဟုတ်ဖြောင်းမှတ်တဲ့အခါမှာဒစိတ်အနေနဲ့ထင်ရှားလာတဲ့အရာဖြစ်တယ်နောက်တော့အခန်းငယ်ဘယ်လောက်လဲ73ထိုမတပါဤလောကကိုအမွေခံစေမည်ဟုဂတိတော်ကိုအာဗြဟံမှစတော်သူ၏အမျိုးအနွယ်တို့သည်ပြည့်ညက်တရားဖြင့်ရကြသည်မဟုတ်တဲ့အဲ့တော့အကြည့်ပြည့်ညက်ဖျားရှံပြည့်ညက်ကပေးတာဘသူခင်မှာပေးတာလဲမောရှိခင်မပြီးတာအာဗြဟံကဒီပြညတ်တရားတွေဒီပြညတ်တော်၁၀ပါးတွေပါတယ်ရလုံးလို့ဒီဖရာရဲ့ဂရီတော်ဒီလောကကိုအမွေခံစေမယ်ဆိုတော့ဂရီတော်ကသူရတာမဟုတ်ဘူးတဲ့ယုံကြည်ခြင်းဤဖြောင့်မတ်ခြင်းအပြင်ရတယ်သူဖရာကိုယုံကြည်တဲ့အတွက်ကြောင့်ဖရာကိုယုံကြည်တယ်ဖရာပြောတဲ့အရာကိုနားခံတယ်အဲဒါကြောင့်သူဖြောင့်မတ်တယ်သူအဲ့လိုမျိုးဖရာရဲ့ရှိမှသူယုံကြည်ကြရမယ်ဖြောင့်မတ်တော့ကြောင့်ဒီဂရီတော်တွေသူရတာဖြစ်တယ်ဟယ်လိုအဲ့ဒါအရင်အရေးကြီးတယ်အဲ့ဒါအရင်အရေးကြီးတယ်အဲ့တော့ဒီအရာကိုကျွန်တော်တို့သိစေရမယ်နော်နောက်ပြီးရင်အခန်းငယ်ဘယ်လောက်လဲ76ထို့ကြောင့်ဂရီတော်သည်ပြညတ်တရားနဲ့ဆိုင်သောအမျိုးနွယ်တို့၌ပြည့်စုံသည်သာမကားတဲ့ပြညတ်တရားနဲ့ဆိုင်တဲ့အမျိုးနွယ်ဆိုတာဒါဣသရေလအမျိုးသားတွေအာဗြဟံယုံကြည်ခြင်းတရားနဲ့ဆိုင်သောသူတို့၌လည်းပြည့်စုံတယ်အာဗြဟံအမျိုးနွယ်ပေါင်းတို့သည်ပြည့်စုံပြီအကြောင်းဂျေဇုတော်ကြောင့်ဖြောင့်မတ်ရသူရောက်စီခြင်းကအကျင့်အပြင်ရောက်တာမဟုတ်နော်ဂျေဇုတော်ဖြောင့်မတ်ခြင်းအာယုံကြည်ခြင်းတရားကိုသာအမိပြု၍ရောက်နိုင်တယ်ဖြောင့်မတ်ရအောင်ရောက်တဲ့အရာကိုပြောတာနောက်အခန်းငယ်ဘယ်လောက်လဲပြီးသွားပြီเนาะနောက်အခန်းကြီးကိုကျွန်တော်ဆက်သွားမယ်เนาะပို့ပြီးတော့မှအရှင်းလာမယ်အခန်းငယ်6ကနေ8အထိထို့သို့ဆိုတော့ဘုရားသခင်ဂရီတော်မတည်ဘူးငါမဆိုအเจ้าမူကားဣသရေလနဲ့ဆက်နွယ်သောသူအပေါင်းတို့သည်ဣသရေလလူမှန်မဟုတ်တဲ့ဇာတိအပြင်ဒီနေ့ဂျူးလူမျိုးတွေအားလုံးဟာဂျူးအစ်စ်တွေလို့ပြောလို့မရဘူးသူတို့ရဲ့နှလုံးသားကိုပဲဘုရားကြာ
ထိုနည်းသူအာဗြဟံအမျိုးနွယ်ဖြစ်တော်သူအပေါင်းတို့သည်အာဗြဟံသားမှန်မဟုတ်လေကျင့်အာဗြဟံကနေစင်းသက်တိုင်းအာဗြဟံသားမှန်မဟုတ်လေဣဇက်၌သာသင်အမျိုးတည်လိမ့်မည်ယာယီတော်ရှိ၏ယာယီတော်ဆိုတာပရောဖက်ပြုလာတာပေါ့နော်ဣရှမေလအမျိုးကနေမလာဘူးထို့ကြောင့်လည်းဇာတိအမျိုးသားတို့သည်ဘုရားသခင်သားမှန်မဟုတ်လေဂရီတော်နေဆိုင်သောသားတို့သည်အမျိုးနွယ်မှန်သည်ဟုမှတ်တော်မူဒီနေ့သားရင်းဖြစ်လေအမွေဖျားဆုံးလာရင်အဲ့သားကကောင်းကြီးမခံစားဘူးသားရင်းမဟုတ်လေဂရီတော်ပေါ့တော့ကျွန်တော်မွေးစားလိုက်လို့ရှိရင်အမျိုးနွယ်မှန်တယ်အဲ့တော့ဒီမှာကျွန်တော်တို့ကကြတော့မွေးစားတာတည်းမွေးစားတာမဟုတ်ပါဘူးတကယ်ဗတိညင်တရားဖြင့်အတီးဖြစ်တယ်ယေရှုခရစ်တော်အားဖြင့်ဒါကျွန်တော်ဥပမာပေးတဲ့အရာအင်မတန်အားနည်းသေးတယ်တကယ်တမန်တော်ရနဲ့ဆိုင်နောက်တော့ပုံမှန်လဲအဲ့တော့ဒီမှာကြည့်ဂရီတော်အချက်ကယခုမှစရဲကာလအချိန်ရှိတော့ကငါလာပြီးစားသည်တားရလိမ့်မယ်ဆိုတော့အဲ့တော့ဖခင်ရဲ့ဂရီတော်ဗျာဒိတ်ပေးရတဲ့ပရောဖက်ပြုလာတဲ့အရာပေါ်မှာပဲသူကတည်တယ်ဆိုတာဖခင်ရဲ့ကတိတော်နဲ့မဆိုင်အောင်သူရဲ့ဇာတိနဲ့ကြံစီပြီးတော့မှသူဟာဂရာနဲ့ယူလိုက်လို့ဣရှမေလမွေးလာတယ်ဣရှမေလမျိုးရိုးပေါ်မှာကြတော့အဲဒါကြတော့ဇာတိနဲ့ဆိုင်တဲ့ဟာပေါ်မှာသွားမတည်အမလို့ကျွန်တော်တို့ကဝိညာဉ်နဲ့အသက်ရှင်ဖို့လိုတယ်ဇာတိနဲ့မဟုတ်ဘူးယုံကြည်ခြင်းနဲ့အသက်ရှင်ဖို့လိုတယ်ဒီကောင်းကြီးဣသရေလကောင်းကြီးမင်္ဂလာရဖို့ဆိုတာကကျွန်တော်တို့ကဘာလူမျိုးဖြစ်လို့ဒီကောင်းကြီးမရဘူးအာကျွန်တော်တို့ကဣသရေလအမျိုးနဲ့လည်းအမျိုးမတော်လို့ကောင်းကြီးမရဘူးဆိုတာမရှိဘူးယုံကြည်ခြင်းနဲ့အသက်ရှင်မယ်ဆိုရင်ဒီအာဗြဟံရဲ့ကောင်းကြီးမင်္ဂလာရဲ့တသက်တာမှာ activate လုပ်လို့ရတာဖြစ်တယ်အော်ယေရှုခရစ်တော်အပြင်ရတယ်ဆိုတာကိုယုံကြည်တယ်မှန်တယ်နော်ဥပမာအနာရောဂါငြိမ်းခြင်းယေရှုအပြင်အနာရောဂါငြိမ်းတယ်ဆိုတာကိုကျွန်တော်တို့ယုံကြည်တယ်မှန်တယ်ဆိုရင်နှုတ်နဲ့ဝန်ခံရတယ်အဲ့ဒါကိုလက်တွေ့လုပ်တယ်လို့ခေါ်တယ်အဲ့လိုပဲကယ်တင်ရှင်ရောက်လဲအဲ့လိုပဲခရစ်တော်ကိုစိတ်နှလုံးနဲ့ယုံကြည်တယ်နှုတ်နဲ့ဝန်ခံရတယ်အဲ့လိုပဲဒီကောင်းကြီးမင်္ဂလာရယ်ဆိုတာကျွန်တော်နှုတ်နဲ့ဝန်ခံမှုအရန်လို့တယ်လက်တွေ့မှာအဲ့အတိုင်းကိုယ့်ရဲ့စိတ်ကိုပြောင်းလဲဖို့လို့ပဲစိတ်နှလုံးကိုပြင်ဆင်ရမယ်အသစ်ပြောင်းလဲရမယ်ကောင်းကြီးခံစားရတဲ့လူတို့ကျွန်တော်တို့မြင်ဖို့လို့ပဲကိုယ့်ကိုနောက်အခန်းငယ်ဘယ်လောက်မှာလဲอ๋อ25ရောက်သွားပြီအခန်းငယ်29โอเคစေတနာစိတ်ရှိသူဆိုတော့တဲ့ထိုသူတို့ဒီတဲ့ယေရှုတင်တော်သူဖြစ်ကြအเจ้าမှုကတပားအမျိုးသားတို့ဒီဓမ္မဥစ္စာကိုယူဒအမျိုးသားဓမ္မဆိုတာဝิญญဉ်ပြောတာတရားပါဠိလို့ပြောရင်တော့ဓမ္မတရားပေါ့ဒါပေမဲ့ Greek လို့ဓမ္မဆိုတာဝิญญဉ်ပြောတာဖြစ်တယ် spiritual English ကျမ်းစာမှာ spiritual ဝิญญဉ်ရေးကဥစ္စာကိုတဲ့ကောင်းကြီးကိုပြောတာเนาะယူဒအမျိုးသားဆိုတာယူတွေနဲ့ဆက်ဆံ၍ခံရသည်မှန်လေလောကီဥစ္စာကိုလှူရေးလှုပ်ကြွေးအပ်၏။ဘာလို့ယောမအသင်းတော်ကိုရှင်ဘောလူကအလှူခံတာလဲ။ယောမအသင်းတော်မင်းတို့အခုရတဲ့ကောင်းကြီးမင်္ဂလာတွေကျွန်တော်ပြောမယ် Christianity ရဲ့ကျွန်တော်တို့ Christian ရဲ့အမြင့်ဒီယူဒမျိုးဖြစ်တယ်။ဒီဂျူးလူမျိုးတွေကကျွန်တော်တို့ကဂျူးလူမျိုးတွေရဲ့အမြင့်မဟုတ်ဘူး။ကျွန်တော်တို့ဒီတမန်ကျမ်းစာကိုတာ၍နားလည်နိုင်မှုခေတ္တကာလတွေအချိန်တွေအလုတ်လုတ်တဲ့ဟာတွေဖျားရှင်ချင်းချက်တဲ့အချိန်တွေလုတ်လုတ်တာဒီဟီဘရုကလန်ဒါနဲ့အလုတ်လုတ်တာကျွန်တော်တို့ဒီနေ့ခရစ်သက်ဂရစ်လို့ခေါ်နေတဲ့ကလန်ဒါကြီးနဲ့အလုတ်လုတ်တာမဟုတ်ဘူးအဲ့တော့ချင်းချက်တဲ့အချိန်တွေနေ့ရက်တွေပွဲတော်ခုနှစ်မျိုးတွေကျွန်တော်တို့တမန်ကျမ်းစာကိုပို့နားလည်ဖို့ဆိုလို့ရှိရင် Jewish root ကိုသွားရတယ်ယေရှုခရစ်တော်ကိုယ်တိုင်ကဂျူးလူမျိုးပဲအဲ့မလို့သူတို့ရဲ့ culture တွေယဉ်ကျေးမှုတွေသူတို့ပြောတဲ့စုံနဲ့ဆိုတဲ့ပုံတွေသူတို့တွေးတဲ့အရာတွေဆိုလိုရင်းတွေဘာလို့ဓမ္မသစ်ကျမ်းကိုနားလည်ဖို့ဆိုတာဓမ္မဟောင်းရှိလာမှာဖြစ်တာအိမ်ကိုအပေါ်ရဆောက်မယ်ဆိုအောက်ထက်ရှိမှာဖြစ်တာအဲ့ဒါမို့လို့တင်တို့ဒီနေ့ပြောင်းလဲလာတယ်ဆိုတာအကုန်ဆက်ဆက်ဒီအာဗြဟံဆိုတာအာဗြဟံတို့ဆိုတာဒီသူတို့ဒီယောမရိနေဆိုလို့ရှိရင်ဘာမှအမျိုးမတော်ဘူးလေအဲ့တော့တင်တို့ကလည်းဒီဝิญဉ်ကောင်းကြီးကိုလည်းဒီကနေဆက်ခံရရှိတာဖြစ်တယ်ဓမ္မဟိုဓမ္မဥစ္စာအဲ့မလို့တင်တို့ကဒီလောကီယုတ်ဝတ္ထုဆိုင်တဲ့ကောင်းကြီးကိုပြန်ပေးတင်တယ်အဲ့တော့ဘာဖြစ်လဲဆိုတော့ဂျူးတွေကမချမ်းသာအောင်ခတ်ခဲတယ်ယောမအစိုးရအောက်မှာအင်မတန်ခတ်ခဲတယ်အဲ့တော့ဒီအခုတပားမျိုးသားတွေယောမတွေကြတော့ဒီဂျူးတွေခံရတဲ့ဝิญဉ်ကောင်းကြီးဖျားနဲ့ဆိုင်တဲ့ပရိညာကိုသူတို့ပါခံလိုက်ရတယ်ဓမ္မသစ်ကာလာရောက်တဲ့အချိန်မှာအဲ့တော့ဘာဖြစ်တာဆိုဝิญဉ်ကောင်းကြီးသူတို့ရပြီဆိုဂျူးတွေကိုဘာပြန်လုပ်ရမလဲဆိုလို့ရှင်လောကီဥစ္စာနဲ့ပြန်ကောင်းကြီးပေးရမယ်ဒီနေ့ဆိုရင်ကျွန်တော်တို့ကလောကီဥစ္စာနဲ့ကောင်းကြီးပေးဖို့ဂျူးတွေကအဲ့လောက်ထိမခက်ခဲဘူးကွာပေါ့ကျွန်တော်တို့နိုင်ငံတွေကျွန်တော်တို့လူမျိုးတွေလောက်မခက်ခဲဘူးအဲ့တော့ကျွန်တော်တို့ကဒီနေ့လောကီဥစ္စာနဲ့ကောင်းကြီးပေးရတဲ့ဝิญဉ်ကောင်းကြီးပြန်ပေးရမယ်အချိန်ဖြစ်တယ်အတိတ်ပြပါဆိုတော့ဂျူးလူမျိုးတွေယေရှုခရစ်တော်ကိုသိလာဘူးသူတို့လည်းခရစ်တော်ကိုသိဖို့လိုတာဖြစ်တယ်ခရစ်တော်အားဖြင့်ပဲနရေကနေလွတ်မြောက်နိုင်တာဖြစ်တယ်ဒူးစရိုက်ပစ်ကနေအဲ့ဒါမို့လို့သူတို့ဧဝံဂေလိကိုကိုတိုင်းမဟောနိုင်ရင်ဟောမဲ့လူတွေဆေလွတ်တယ်အဲ့မို့လို့ကျွန်တော်တို့ကဣသရေလနိုင်ငံရဲ့သာသနာပြုလူကျွန်တော်တို့ PRM ကနှစ်တိုင်းထောက်ပံ့တာဖြစ်တယ်ဣသရေလနိုင်ငံမှာနေပြီးသာသနာပြုရတဲ့သူအဲ့တော့ကျွန်တော်တို့ဝิญဉ်ကောင်းကြီးပြန်ပေးတာသူတို့ပြောင်းပြန်ကျွန်တော်တို့ပြန်ပြီးတော့မှကောင်းကြီးပြန်ပေးတယ်ဘာဖြစ်လို့လဲဆိုတော့ဇာတိကောင်းကြီးသူတို့ပေးကြမှာအဲ့တော့အဲ့တော့ဝิญဉ်ကောင်းကြီးကျွန်တော်တို့ကပြန်ပြေးတယ်တချို့ကတော့အမေရိကန်တွေကတော့ဂျူးတွေကိုဇာတိကောင်းကြီးပြေးတယ်ဘာလို့ဆိုအမေရိကန်တွေကပို့ပြီးအဆင်ပြေးတယ်အ
အခုဂျူးတွေမှာဆိုရင်တို့အပြစ်မဲ့သူတွေပြည်သူတွေဘက်ကိုရော့ကက်တွေအများကြီးပစ်တယ်ရော့ကက်တွေအများကြီးပစ်တယ်စစ်တပ်ချင်းစစ်တပ်ချင်းပစ်တာမဟုတ်ပြည်သူနဲ့ပစ်တာကျွန်တော်ပြောတာအဲ့တော့ဂျူးအမေတယောက်ကညဘက်မှာအလမ်းထမိပြီဆိုသူ့ကလေးကိုခြိပြီးဘုံကိုကျင်းတဲ့အပြေးကို55ဆန့်ကတ်မဲ့အချိန်ရစဉ်းစားကြည့်သူတို့နိုင်ငံမှာနေရတာအဲ့လိုမျိုးသူကနေတူကအသက်ရှင်နေရတာဖြစ်တယ်အဲ့တော့အမေရိကန်တွေကခရစ်ယာန်တွေကအသင်းတော်တွေကဘာလုပ်ပေးလဲဆိုဘုံကိုကျင်းနေဟိုဘောကွန်တိန်နာလိုဟာမျိုးတွေပေါ့နော်ဝင်ခိုးလို့ရတဲ့ဟာတွေလှူပေးတယ်အဲ့အဲ့လိုပြောလို့သူတို့နဲ့တိုက်ခိုက်နေတဲ့သူတွေကိုမုံလို့မဟုတ်ဘူးတဲ့အဲ့လူတွေကိုလည်းသူတို့ချစ်ပါတယ်ဒါပေမဲ့ဒီအပြစ်မဲ့တဲ့သူတွေကိုကာကွယ်မရဒါသူတို့နိုင်ငံအမေရိကန်ဒီငွေကြေးကောင်းကြီးခံစားရတဲ့အတွက်ကြောင့်အမေရိကန်ဒီဘဝမှာရန်ကောင်းကြီးခံစားလို့အားကြီးတယ်သူတို့နိုင်ငံစစ်တပ်အင်အားလည်းအရန် powerful ဖြစ်လို့အားကြီးတယ်ဟောဘယ်အရာမဆိုသူတို့အရန်ကောင်းကြီးခံစားလို့အားကြီးတယ်နော်သူတို့မှာခက်ခဲတဲ့ရုံးကန်တဲ့လူတွေရှိတယ်ဆိုတာမှန်တယ်ဒါပေမဲ့ဒီဘက်ကနိုင်ငံနေနဲ့မတူဘာဖြစ်လို့လဲဆိုတော့သူတို့ကဣတရီလနိုင်ငံကိုကောင်းကြီးပေးတဲ့အတွက်ကြောင့်သူတို့နိုင်ငံကဘုရားရှင်တကယ်ကောင်းကြီးပေးတာတယ်ဥရောပနိုင်ငံတွေထက်တောင်မှသူတို့ကယက်တီပေးတယ်အစ္စရေးအတွက်ပေါ့နော်အဲ့တော့ဣတရီလနိုင်ငံဘက်မှာသူတို့ကယက်တီတဲ့နိုင်ငံဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာကျွန်တော် power point ကိုကျွန်တော်တို့ဆက်သွားမယ်။ Okay အဲ့တော့ဒီကျမ်းချက်တွေကိုဆင်ခြင်ရအောင်ကပောက်ကျမ်းအခန်းကြီး7အခန်းငယ်1ကနေ3ဒါအာဗြဟံနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာအများကြီးတဲ့ဒီနှစ်ချက်ကိုကျွန်တော်တို့ဆင်ခြင်မယ်ဒီနေ့မှာအခန်းကြီး7ခုအခန်းငယ်1က9ကနေ8အခုကပောက်ကျမ်း7ကိုအရင်သွားရအောင်အားလုံးဖတ်ကြည့်ပါအရင်ဘာတွေတွေ့လဲဒါကျွန်တော်တို့ ਨੇ ဆိုင်နေเนาะဒါတွေဖတ်လို့ရှိရင်အာဗြဟံအကြောင်းကျွန်တော်တို့လေ့လာတာပဲမဟုတ်တော့ဘူးဘု து အကြောင်း ਨੇ ဆိုင်တာလေကျွန်တော်တို့ ਨੇ ဆိုင်တယ်တမန်ကျမ်းစာတအုပ်လုံးကကျွန်တော်တို့ ਨੇ ဆိုင်တာဖြစ်တယ်အာမင်တမန်တို့ဂရီတော်ရှိသမျှကျမ်းစာရဲ့ဂရီတော်ရှိသမျှကျွန်တော်တို့ ਨੇ ဆိုင ကဲကောင်းကြီးမင်္ဂလာတွေတွေ့ရတာကျွန်တော်နဲ့ဆိုင်တယ်ဒီခုကာလမှာကျွန်တော်တို့ကပို့ပြီးတော့ဖခင်ရဲ့ကောင်းကြီးမင်္ဂလာအာဗြဟံကောင်းကြီးမင်္ဂလာဂျူးလူမျိုးတွေရဲ့ကောင်းကြီးမင်္ဂလာကိုကျွန်တော် activate လုပ်ဖို့လိုတယ်ဤတွေလာမျိုးသားဆိုတော့သူတို့ဘယ်သူမှခြေမုံလို့မရသူတို့ခြေမုံမှုလုပ်တဲ့လူတွေအားလုံးဘလို့အဆုံးသတ်သွားလဲဆိုတော့အားလုံးတွေ့ဒီ Egypt စစ်တပ်ကြီးအဲ့တုန်းကကမ္ဘာပေါ်မှာ advance အဖြစ်ဆုံးစစ်တပ်ကြီးသူတို့အေဂုတ်ဒုစစ်တပ်ဆိုလူတိုင်းအကြောက်ရအဲ့ဒီစစ်တပ်ကြီးကိုဖျားရှံ5မိနစ်အတွင်းမှာ9စာပြန်အောင်လုပ်ပလိုက်စဉ်းစားကြည့် think about it စဉ်းစားကြည့်ပင်လယ်နီတွေက9စာပြန်အောင်လုပ်ပလိုက်တယ်5မိနစ်အတွင်းမှာဒီနေ့ American စစ်တပ်ဆိုအရင် powerful ဖြစ်တယ် American ရေတပ်တက်တဲ့ကသူတို့ရဲ့ကြီးတပ်မဟုတ်ဘူးလေတပ်မဟုတ်ဘူးအာကာသတပ်မဟုတ်ဘူးပေးဖို့မဟုတ်ဘူးရေတက်တက်ထဲကကပောင်မျက်ပင်တပင်မကြံ့အောင်ဖြတ်စည်းနိုင်တာအခါပေါင်း40ဖြတ်စည်းလို့ရတယ် think about it အဲ့တော့ဘလောက်ပဲအင်အားကြီးတဲ့နိုင်ငံဒုတိယကမ္ဘာစစ်တုန်းကဂျာမနီဆိုတာအင်အားကြီးတာလေကမ္ဘာနိုင်ငံတွေတုံ့လှုပ်ရတာဘယ်လိုမျိုးဖြစ်သွားလဲဆိုတာကြည့်ကြည့်သူ့ကိုဒုက္ခပေးတဲ့သူတွေအားလုံးကဘလို့အဆုံးသတ်အစ္စရေးနိုင်ငံပျောက်သွားဖို့ဂျူးလူမျိုးတွေပျောက်သွားဖို့တမိုင်းမှာအမျိုးမျိုးလောက်တာဒီနေ့ကျွန်တော်တို့ဂျူးလူမျိုးဆိုတာကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လူမျိုးနွယ်စုတွေရဲ့လူကြီးတွေတော့ရှိကြမှာရှိတာချို့လူမျိုးတွေဆိုပိုတော်များတယ်အဲ့တော့ဒါမှမဟုတ်သူကကဘာကိုတကယ်အုပ်စိုးတဲ့လူမျိုးဖြစ်တယ်နျူကလ িয়ার လက်နက်ရှိတဲ့လူမျိုးဖြစ်တယ်အဲ့တော့ကျွန်တော်တို့က against all odds အရာကသိအောင်စန့်ခြင်းရနေရင်တော့မှကျွန်တော်တို့ကအဲ့ကောင်းကြီးမင်္ဂလာတဲဆောင်နေဆိုတော့ကျွန်တော်ယုံကြည်ဖို့လိုတယ် activate လုပ်ရမယ်အခုလိုအချိန်မှာကျွန်တော်ပို့ပြီး activate လုပ်ရစိုးရင်ချင်းနဲ့မှကျွန်တော်တို့မပေးရအောင်ဟောကျွန်တော်အသက်တာတွေဟောကျွန်တော်ဘာကောင်းကြီးမင်္ဂလာတွေတွေ့ကြတယ်အဲ့မှာဇလန်ကဘလို့လာလဲဟုတ်တယ်ဟုတ်တယ်
ဟုတ်တယ်ဖျားရှင်အာဗရန်ကိုစပြီးတော့มาခေါ်တယ်ဖျားနေစခေါ်တယ်ဆိုရင်မီဆိုပိုတေးမီးယားနေစခေါ်တယ်မီသောဘောဗာမီပြီးရတယ်မီဆိုပိုတေးမီးယားနေစပြီးခေါ်တာ Google မှာရိုက်ပြီးရှာချင်းအများကြီးတွေ့ရလိမ့်မယ်เนาะဒီအရှိပြီးပါဟို Israel ဟိုဘက်အရှိပြီးအဲ့တော့ဒီမီဆိုပိုတေးမီးယားနေစပြီးခေါ်တယ်ရှိမြောက်နည်းနည်းလေးကြာတာပေါ့နော်မြောက်ပိုင်းနည်းနည်းလေးဆွန်းတယ်အဲ့တော့ဒီဘက်ဟိုယူဒီအီရတ်မှာလေထွက်လာတဲ့မြင်းနှမြစ် Tigris မြစ်တို့သူတို့မှာစုံတဲ့မြင်းနှမြစ်ရှိရယူဖရက်တစ်မြစ်တို့အဲ့ဂျားထဲမှာမြည်မီဆိုပိုတေးမီးယားဒေသရှိတယ်မီသောဘောဗာမီလို့ခေါ်တယ်အဲ့တော့အဲ့မီသောဘောဗာမီကနေသူ့ကိုဘုရားရှင်စပြီးခေါ်လာအဲ့တော့ဒီမှာဘယ်လိုပြောလဲဆိုရင်ထာဝရဘုရားဒီအာဗရန်ကိုခေါ်တော်မူ၍အာမင်အဲ့တော့ခေါ်တော်မူ၍ဆိုတဲ့အနေအားမှာကျွန်တော်စပြီးလိုင်းတားလာလို့ရတယ်အဲ့မလို့အရင်ဆုံးကျွန်တော်တို့အသက်တာအတွက်ကကျွန်တော်တို့ယုံကြည်သူတယောက်ချင်းစီတိုင်းအတွက်ကောင်းကြီးမင်္ဂလာကျွန်တော်တို့မှာခေါ်ခြင်းရှိတယ်ဆိုတာလာဖြစ်တယ်။အာဗရာဟံမှာခေါ်ခြင်းရှိသူကျွန်တော်တို့မှာခေါ်ခြင်းရှိတယ်။ကျွန်တော်ကဒီလောကထဲမှာပျောက်ဆုံးမှာမဟုတ်ဘူး။ဘုရားရှင်မမြင်လိုက်တဲ့သူတယောက်ကျွန်တော်တို့ဖြစ်မှာမဟုတ်ဘူး။အာမင်။ကျွန်တော်အရောက်တိုင်းမှာဘုရားရဲ့အကြံစီရှိတယ်။ကျွန်တော်စိတ်ပူနေကြမလို့ဒါကိုကျွန်တော်ပြောပြခြင်း။အဲ့မလို့အဲ့အကြံစီတိုင်းကျွန်တော်အသက်ရှင်ဖို့ဒါအရန်ကြီးကြီးအဒီအချိန်မှာအခုကဘာကြီးကလှုပ်ခါနေတယ်အခုနောက်ဆုံးတော့ကာလာရောက်နေပြီကျွန်တော်တို့ပြောနေဒီမှာကျွန်တော်တို့အသက်တာအတွက်ဖခင်ရဲ့ကြီးမားတဲ့အသက်တာကဏ္ဍရှိတာဖြစ်တယ်မယုံကြည်သူတွေလို့ကျွန်တော်တို့အသက်ရှင်မှာမဟုတ်ဘူးသူများအသက်ရှင်သလိုကျွန်တော်အသက်ရှင်မှာမဟုတ်ဘူးကောင်းတို့ရကျွန်တော်အသက်ရှင်မှာမဟုတ်ဘူးဖခင်ရှင်အကြံစီရှိတယ်ဆိုတဲ့အရာဖခင်ရဲ့ခေါ်ခြင်းကပါရှိပြောကြည့်ပါအောင်ဖခင်ရဲ့ခေါ်ခြင်းကပါရှိဟုတ်တယ်ဖခင်ရဲ့ခေါ်ခြင်းကပါရှိအဲ့ဒါစပြီးတော့မှကျွန်တော်အဲ့ကောင်းကြီးမင်္ဂလာကိုစမြင်မှုဖခင်ရဲ့ခေါ်ခြင်းကပါရှိအော်ကျွန်တော်တို့ကဒီတိုင်းပဲတိကျကျနှစ်ကျကျကျွန်တော်အန်စာလုံးခောက်တယ်လို့ကျွန်တော်တို့သက်တာဖြစ်ချင်နိုင်ဖြစ်တဲ့သက်တာမဟုတ်ဘူးကျွန်တော်တို့မှဘုရားရဲ့ခေါ်ခြင်းရှိတယ်အဲ့တော့ယုံကြည်သူမှာတချို့ကဘုရားရဲ့ခေါ်ခြင်းကိုမသိဘူးတချို့ကဘုရားခေါ်ခြင်းကိုသိတယ်အဲ့အဲ့မှာတော့ပြဿနာစကြတယ်ဒါပေမဲ့ဒီကျမ်းစာကိုစပြီးကြည့်မယ်ဘာပြောလဲဆိုရင်သင်ပြီးနေတကွာအမျိုးသားချင်းပေါက်ပေါများလေးကထွက်ပြီးလေငါပြလက်တန်တော့ပြီးတဲ့ဘုရားရှင်နောက်မှပြမယ်ပြီးပြလက်တန်တော့ပြီးတဲ့ I will show တဲ့ငါ့ကိုပြအောင်ပြမယ်ပြီးတဲ့အာမင်အဲ့တော့လူအနေနဲ့ဆိုတချို့ကဟာပြလက်တန်တော့ဆိုအခုမသိသေးဘူးဒါပေမဲ့ will show လို့ပြောရတယ်ငါပြအောင်ပြမယ်လို့ပြောရတယ်အဲ့တော့ဒုတိယကောင်းကြီးမင်္ဂလာကျွန်တော်တို့ကဘုရားရဲ့အကြံအစီနဲ့မလွတ်နိုင်ဘူးဆိုတော့ကျွန်တော်ပြောခြင်းတယ်ဒီမှာကျွန်တော်တွေ့ရဒုတိယကောင်းကြီးမင်္ဂလာ you can't miss the purpose of god ဘုရားရဲ့ calling အဲ့တော့တကယ်ကျွန်တော်တို့ကတကယ်ရှာမယ်ဆိုရင်ဘုရားရှင်ပြဒီနေ့ညနေစပြီးကျွန်တော်တို့ခေါ်လို့ရတယ်ကျွန်တော်တို့ဒီခါဒီလမ်းပြောက်တို့လို့ဘဝမှာခံစားရတဲ့အချိန်တွေရှိမယ်အခုလိုမျိုးလှုပ်ခါနေတဲ့အချိန်မလှုပ်ခါနေတဲ့အချိန်ဆိုကျွန်တော်ကပျောက်တယ်လို့ထင်နေမှထင်မယ်ကောက်ကိုအဆင်ပြေနေတာဒါပေမဲ့ဖခင်ရဲ့အကြံစီလမ်းထဲမှာရှိကြမှာရှိနေတာအမလို့ကိုရောကျွန်တော်တို့အတွက်အကြံစီရပါတယ်ဖခင်ရဲ့အကြံစီမလွဲနိုင်ကျွန်တော်တို့ကတေးရရာခိုင်နှုန်းကျွန်တော်ကအောင်မြင်မှုအာမခံခြင်းခံရတယ်အာမင်အဲ့ကျွန်တော်စေတောတက်တွေအများကြီးပြီးတယ်ဘုရားရဲ့အကြံစီအခုလိုမျိုးအချိန်မျိုးမှာဆိုဆက်ကြောသက်တွေချို့ဆိုစိုးရိမ်မှုတွေရှိမယ်။မဟုတ်ဘူးကျွန်တော်တို့ကဘုရားရဲ့အကြံစီနဲ့မလွဲနိုင်အောင်ဘုရားရှင်ကျွန်တော်တို့ကိုပြမယ်မြင်စေမယ်။အာမင်။အဲ့မို့ဒီကောင်းကြီးမင်္ဂလာကိုကျွန်တော်တို့ဝန်ခံရမယ်။ဟာလေလုယ။အဲ့ဒါမို့လို့ကျွန်တော်ဒီကောင်းကြီးမင်္ဂလာငါဘုရားရှင်ရဲ့အကြံစီနဲ့ငါလုံးဝမလွဲနိုင်အောင်ဘုရားရှင်ငါ့ကိုသူ့ရဲ့အကြံစီပြအောင်ပြမယ်ဆိုပြီးတော့ကျွန်တော်ဝန်ခံရမယ်။အဲ့မို့ယုံကြည်ခြင်းနဲ့ကျွန်တော်တို့ကအသက်သွင်းရမယ်။ဒါအောင်မယုံကြည်ရင်ဒီဂရီတော်ရဲ့အကျိုးကိုမခံရအောင်ယုံကြည်ခြင်းအပြည့်မဲ့ခံရလို့ကျမ်းစာပြောရတယ်လေဒါဒီအသွေးသားအပြည့်မဟုတ်ဘူးပြည့်ညက်တရားအပြည့်မဟုတ်ဘူးဒီကောင်းကြီးမင်္ဂလာကျွန်တော်တို့ယုံကြည်တဲ့အချိန်မှာကျွန်တော်တို့ခံရမယ်အဲမလို့ကျွန်တော်တို့ကလမ်းပြောက်စရာအကြောင်းမရှိဘူးနော်မယ်ဂျီဂျိုးဆပ်ဒီဖရားရဲ့အကြံစီနဲ့လွဲနိုင်စရာအကြောင်းမရှိနော်ကသားရသည်ဖရားရဲ့အကြံစီနဲ့လွဲနိုင်စရာအကြောင်းမရှိလေးသည်ဖရားရဲ့အကြံစီကိုမမြင်နိုင်စရာအကြောင်းမရှိဘူးအော်ပါဆက်ပြောလဲဆိုရင်ငါဒီတင့်ကိုလူမျိုးကြီးတယ်လူမျိုးကြီးဆိုရယ်စလုံးကိုဘလို့မြင်အရေအတွက်ကိုပြောရလို့ထင်တာဒီနေ့အာဗရန်အမျိုးကအများကြီးပဲအာရဗ်တွေဂျူးတွေပေါင်းလိုက်အများကြီးပဲဒါပေမဲ့ကျမ်းစာဂရီတော်ဒီကောင်းကြီးမင်္ဂလာဂရီတော်ကဂရီတော်နဲ့ဆိုင်တဲ့သားရယ်ဣဇက်နဲ့ဆိုင်တဲ့သားရယ်ပဲတိမာတဲ့ဣဒရီလာအမျိုးဂျူးလူမျိုးတွေနဲ့ပဲဆိုင်တယ်လို့ပြောပြဒီနေ့ဂျူးတွေဆိုတာအာရဗ်တွေနဲ့ဆိုင်နည်းနည်းလေးပါသူတို့နိုင်ငံဆိုလဲတည်တည်လေးလူကြီးဆိုလဲနည်းနည်းလေးတခြားနိုင်ငံတွေမှာတော့သူတို့နေကြတယ်
အရေးအတွက်အပြင်တအားကြီးလို့ဆိုတာထက်သူရဲ့အရေးပါမှုကိုပြောတယ် great nation ပေါ့နော် I will make you a great great ဖြစ်တဲ့ nation ဆိုတာအရေးအတွက်ကိုပြောတာလည်းဖြစ်နိုင်ပေမဲ့တကယ်အရေးပါမှု significance ပေါ့နော် importance အရေးပါမှုကိုပြောတာလည်းဖြစ်နိုင်တယ်သူကအဲ့ဒီအတိတ်ပဲ size အရွယ်အစားကိုပြောတာလားအရွယ်အစားကိုကြည့်မယ်ဆိုလို့ရှိရင်ဒီ Israel နိုင်ငံအရွယ်လေးကတသေးလေးလေးမြန်မာနိုင်ငံနဲ့ရှင်ဘယ်လောက်မှတော့မရှိnumbers အရေးအတွက်ဆိုလဲမြန်မာနိုင်ငံလူကြီးနေဆိုဘလို့မှနိုင်လို့တော့မရဘူးသူတို့နိုင်ငံမှာနေတဲ့လူကြီးရနေတယ် intensity သူတို့ရဲ့ပြင်းထန်မှုကိုလဲဆိုလိုတယ်မူရင်းဟိဘရူးမှာ now importance အရေးပါမှုကိုလဲဆိုလိုတယ်အဲ့ဒါမလို့ကျွန်တော်ပြောချင်တာပါလို့ဆိုတော့သင်က minority မဟုတ်လူငယ်စုမဟုတ်မြန်မာနိုင်ငံမှာနေရင်တချို့ကလေတိုင်းသားလူမျိုးနယ်ဆိုတာမွေးလိုက်လူငယ်စုလို့ကိုယ့်ကိုမြင်တတ်တယ်အတန်းထဲမှာ Korean ဆိုတာလူတရားမှာကိုယ့်ကဗနေရဝဲပါတယ်ငါကလူနည်းစုဖြစ်တယ်လူနည်းစု minority တွေက minority mindset နဲ့ကြီးလာကျွန်တော်လည်း minority mindset နဲ့ကျွန်တော်ကြီးလာငါတို့ကလူနည်းစုဖြစ်တယ်ဆိုရင်စိတ်နဲ့ကျွန်တော်ကကြီးလာလူများစုတချို့လူတွေကလေသူတို့ရဲ့အရေးအတွက်ပေါ်မှာသူတို့ကအင်အားလို့သူတို့မြင်ငါတို့ကတော့လူကြီးများတယ်တချို့ကျတော့သူတို့ရဲ့ငွေကြေးငါတို့ကပတ်စံရှိတယ်ဘယ်ကိစ္စမဆိုငါတို့ရှင်းလို့ရဥပဒေနဲ့ရင်ဆိုင်မလားတရားဥပဒေနဲ့ရင်ဆိုင်မလားပတ်စံရှိလိုက်လူကလို့တခါလေကျရင်မရှိတဲ့အချိန်ကနေနည်းနည်းရှိလိုက်အဲ့လိုဖြစ်လာအောင်သူတို့ရဲ့ mindset ကသူရဲ့ခိုးလုံးရငွေကြီးပေါ်မှာရောက်သွားတယ်ကျွန်တော်ဘယ်တော့မှမရောက်ဘူးလို့အဲအရေးအတွက်ပေါ်မှာလည်းမမူတည်ဘူး minority ဖြစ်တာမဖြစ်တာနဲ့လည်းမဆိုင်ဘူးဖះရှင်ကကျွန်တော်တို့ကြီးမြတ်စေမယ်လို့ပြောရင်ကျွန်တော်မြေကြီးပေါ်မှာဒီကကြီးမြတ်တဲ့လူမျိုးဖြစ်ကိုဖြစ်မှာဒီအာဗြဟံအကောင်ကြီးကကျွန်တော်နဲ့ဆိုင်လူမျိုးကြီးကျွန်တော်တို့ကဖြစ်မှာအဲ့ကိရင်နေကချင်းနေမဟုတ်ဝိညာဉ်ရမျိုးနယ်ဆိုတာယေရှုခရစ်တော်ကနေစဉ်သက်တယ်ဒီကောင်းချီးမင်္ဂလာကိုကျွန်တော် activate လုပ်ဖို့လို့ကျွန်တော်တို့ဘလောက်တောင်ကျွန်တော်တို့တန်တယ်လဲဆိုဘလောက်တောင်တန်မှုရှိတယ်လဲဘလောက်တောင်ကျွန်တော်တို့အရေးပါတယ်လဲအရင်ဒီရှုလာကူဟန်ဆိုတဲ့ Israel Moses အဖွဲ့ရဲ့ပထမဆုံးspy ပေါ့နော် the show ပေါ့အမျိုးသမီး the show သူကဟိုးနှစ်ပေါင်းများစွာရန်သူတွေကသူ့ကိုဖမ်းထားတယ်ကိုလေဘနွန်တို့တူရကီတို့အဲ့နိုင်ငံတွေမှာသူကဟိုအကုန်လုံးလက်သေးတွေဆွဲနှုတ်ခံရတယ်သူလျှို့ဝှက်ချက်တွေလုံးဝမပြောဘူး6ရက်စစ်ပွဲလဲပြီးလဲပြီးတော့ Israel ကအဲ့အမျိုးသမီးတယောက်ကိုပြန်တောင်းတယ်တူရကီစစ်သား6000နဲ့ပြန်လဲမယ်ဆိုပြီးလုပ်တာငါတို့အမျိုးသမီးတယောက်တို့ဘယ်လောက်တန်လဲဆိုတော့အကြီးအတွက်နဲ့ဒီနေ့ Israel နိုင်ငံကဘာလို့လဲဟိုကဖြစ်တယ်လဲဆိုတော့တခြားရန်သူတွေနဲ့တိုက်တဲ့အချိန်မှာတို့စစ်သားတယောက်ကိုတို့ကအနာမခံအပမခံအလောက်ထိလူကိုတန်ဖိုးထားတဲ့နိုင်ငံဖြစ်တယ်လူသားတိုင်းလောကတွေတချို့နိုင်ငံတွေကလုပ်တယ်တို့လူမျိုးတွေလုတ်တယ်သူတို့ရံပတ်ပြုတ်ရတူကြသူတို့ကဘယ်တော့မှအပါမခံကိုလူကိုကိုတံမိုးထားတာအမှုဂျူးတွေရဲ့စီလုံးမှုအားနဲ့သူတို့ကလူရည်နေပေမဲ့ကဘာကိုပြန်ပြီးတော့မှတော်လှန်တာရခက်သိမ်းအောင်ဖြစ်ချင်တဲ့စိတ်နဲ့လူကိုတံမိုးထားတယ်ဖျားတကယ်အဲ့ mindset ကိုသူတို့ထည့်ထားပြီးတယ်ကျွန်တော်တို့ mindset တွေပြောင်းဖို့လို့ဟိုရှမ်းပြည်အရှေ့ပိုင်း mindset ကိုပြောင်းခိုင်းနေတာမဟုတ်ကျွန်တော်တို့ရတွေးခေါ်တဲ့ပုံပြောင်းဖို့လို့နော် mindset ပြောင်းကြ mindset ပြောင်းကြဆိုဆရာကျွန်မရန်ကုန်မှာပဲသာသနာပြုချင်တယ်mindset တို့ mindset တို့ mind ပြင်းတို့ mind ရောင်းတို့ကျွန်တော်ဒီတွေးခေါ်တဲ့ပုံကိုကျွန်တော်စပြီးပြောင်းဖို့လို့ရတယ်ကျွန်တော်ကအရေးပါတဲ့လူဖြစ်တယ်ဆိုတော့စပြီးမြင်ဖို့လို့ရတယ်ကိုယ့်ကိုယ်လည်းတန်ဖိုးထားဖို့လို့ရတယ်အာမင်ကိုယ့်ကိုယ်တန်ဖိုးထားဖို့လို့ရတယ်ဒီနေ့ကျွန်တော်အများကြီးပြောစရာကြမ်းကြက်တွေအချိန်မရှိဘူးနောက်မှပဲကျွန်တော်အချိန်ရရင်ဆက်ဒါပေမဲ့ရတဲ့ကောင်းကြီးမင်္ဂလာဝန်ခံတာအခုကဘာဦးကျန်းစက်နှစ်အခန်းငယ်1ကတော့မှာနံပါတ်1ငါ့မှာခေါ်ခြင်းရှိတယ်နံပါတ်2ငါဒီတရားခံလုံးအာမခံချက်ရှိတယ်ငါဒီမပြောက်ဆုံးနိုင်ဘုရားငါ့ကိုပြမယ်လို့အာမခံထားတယ်နံပါတ်3ပါလဲငါအရေးပါတယ်ငါအရာရောက်တယ်ငါကြီးမြတ်တဲ့သူတရားဖြစ်တယ်ဟာဒီလူမျိုးကြီးဖြစ်တယ်ငါအဲ့တော့နံပါတ်4ကပါလဲဒါကျွန်တော်မြင်တဲ့ဟာတွေကျွန်တော်မြင်ကြောဆင်ကျင်တဲ့ဟာတွေဒီထဲမှာနောက်ထပ်ဆင်ကျင်တဲ့ဟာတွေကျွန်တော်အချင်းချင်းဝေငှားလို့ရအဲ့တော့တင့်ကိုဩမပြီးသေးတင့်ဒီကောင်းကြီးခံရတော့သူဖြစ်လိမ့်မည်နံပါတ်4လို့မပြောရတယ် I will bless you လို့ပြောတာသင်ကိုကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမည်သင်ကိုချိန်စေတဲ့သူကိုငါချိန်စေမည်ဒါပဋိညင်ဖွဲ့တဲ့လက္ခဏာဖြစ်တယ ဒီအပြင်လူမျိုးအပေါင်းတို့ဒီကောင်းကြီးမင်္ဂလာကိုခံရကြလိမ့်မယ်
အဲ့မှာကျွန်တော်ပြောစရာတွေရှိသွားပြီအဲ့တော့ဒီမှာမှကျွန်တော်ပြောရအောင်เนาะကျွန်တော်တကြောင်းကြံနေတယ်ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမိငါကောင်းကြီးပြည့်ပြည့်တင်းဤနာမကိုကြီးမြတ်စေမိအဲ့ဒါကျွန်တော်ကြံနေတယ်တင်းဒီကောင်းကြီးခံတော့တင်းဤနာမကိုကြီးမြတ်စေဟိုဟိုကျွန်တော် celebrity အမြင်နဲ့နာမည်ကြီးရယ်ဆိုတော့အဲ့လိုပုံစံမျိုးကိုပြောတာမဟုတ်အာဘရာဟမ်နာမကိုကြီးမြတ်တယ်ဆိုတော့အဖခင် legacy ပေါ့เนาะကျွန်တော်တို့ရဲ့ဘယ်လိုခေါ်လဲသမိုင်းမှတ်တမ်းနာမရဲ့ကြီးမြတ်ခြင်းကိုဖျားရှင်ထားခြင်းလားမျိုးရိုးစင်ဆက်လက်ဆင့်ကမ်းလို့ရတဲ့ဟာမျိုးကိုဖျားရှင်ထားခြင်းလောကမှာနာမည်ကြီးခြင်းတဲ့လူတွေအများကြီးရှိတယ်ဒီဟိုဘေဘီလုံမှာအာဘေဘီလုံရဲတိုက်ပေါ့နော်ဘေဘယ် the towers of babel ဘာဘူးလုံရဲတိုက်သူတို့ကသူတို့နာမည်ကြီးခြင်းတဲ့အဲ့လူတွေနာမည်ကကျမ်းစာထဲမှာတွေ့တော့မတွေ့ရအောင်နာမည်အကုန်လုံးအာ wipe out လောက်ခံဒီလူတွေနာမည်ကနာမည်ကောင်းတဲ့မရှိခဲ့ဘူးဒီနေ့ကျွန်တော်တို့ကိုဖျားရှင်အဲ့လိုမျိုးနာမည်ကောင်းတဲ့တကယ်ကောင်းကြီးပေးခြင်းနာမည်ကောင်းပေါ့ကိုယ့်ရဲ့ဘုံကိုယ့်ရဲ့နာမည်ကြော်ကြမှုဘုရားရှင်ကဒါကိုအရေးကြီးတယ်လို့ဘုရားရှင်မှတ်ယူတယ်။အာမင်။ဒီကောင်းကြီးကတင်တဲ့ကျွန်တော်တို့စီမှာရှိတာဖြစ်တယ်။ကျွန်တော်တို့မျိုးရိုးစင်ဆက်ကျွန်တော်တို့တည်ဆောင်သွားမယ်။ကောင်းကြီးမင်္ဂလာဖြစ်တယ်။ဘုရားအဲ့လိုကောင်းကြီးပေးတာနာမည်ကောင်းတဲ့ကောင်းကြီးပေးတာလေကြီးမြတ်တဲ့နာမည်နဲ့တင်းနာမကိုကြီးမြတ်စေမယ်။အဲအာဗြဟံကောင်းကြီးကျွန်တော်တို့စီမှာရှိတယ်။နောက်ဆုံးတစ်ချက်ကတော့ဗာပြောသွားလဲဆိုရင်အနံပါတ်၄ကအဲ့ဒါပေါ့။နာမကြီးမြတ်ခြင်း။ကောင်းကြီးခံရမယ်လို့ပြောတဲ့အချိန်မှာဖះကောင်းကြီးကဘယ်လိုလဲဆိုတော့ကျွန်တော်တို့ကောင်းကြီးပေးတဲ့သူကအဲ့ကောင်းကြီးပြန်ရမယ်။အာဗြဟံဘောအဲ့တုန်းကတော့နော်အာဗြဟံကိုချိန်ဆတဲ့သူကြတော့အဲ့ကောင်းကြီးကိုမရဘူး။သင်အပြင်လူမျိုးအပေါင်းတို့ကကောင်းကြီးမင်္ဂလာကိုခံရမယ်။အဲ့တော့သူတယောက်တည်းကောင်းကြီးရတာကလူမျိုးအပေါင်းကောင်းကြီးမင်္ဂလာရဖို့ပြောချင်တာ तू ကကောင်းကြီးမင်္ဂလာတည်ဆောင်တဲ့လူဖြစ်လာ။ तू ကောင်းကြီးရခြင်းဟာတခြားလူတွေအတွက်မင်္ဂလာမရှိတဲ့ကောင်းကြီးမဟုတ်ဘူး။နော်စုပဲစုသိမ်းတယ်သူများတွေအတွက်ကောင်းကြီးမရှိတာမဟုတ်ဘူး။သူများတွေကိုကောင်းကြီးဖြစ်စေတဲ့သူပေါ့ဒီနေ့ကောင်မှာတချို့လူတွေဆိုသူတို့ရှိကြရမယ်လူတွေကိုအများကြီးကောင်းကြီးဖြစ်စေတယ်။အော်တချို့တွေကလူသားချင်းစာနာထောက်ထားမှုတွေကဲတင်မှုတွေလုပ်တယ်။လူတချို့ရဲ့ကောင်းကြီးမင်္ဂလာကဘာကိုကောင်းကြီးဖြစ်စေ။ဆိုတော့ဒီဒါရုပ်ဝတ္ထုပဲတချို့ကမြင်။ဆိုတော့ဝိညာဉ်ရေးကကောင်းကြီးဒီရှလုံးကာဗနန့်အာဗြဟံကဒီဖခင်နဲ့ဗတိန်ရှင်ပွဲတယ်။အဲ့ဒီဗတိန်ရှင်ကသူ့ရဲ့ဆွေစဉ်မျိုးဆက်ကိုသူ့ရဲ့ဆွေစဉ်မျိုးဆက်မဟုတ်တဲ့ဒီနေ့ကျွန်တော်တို့ဘောမှာပါဒီငိန်သက်ချင်းဗတိန်ရှင်ရှလုံးဗတိန်ရှင်စုံငင်ချင်းဗတိန်ရှင်ဖခင်ရဲ့ကောင်းကြီးဗတိန်ရှင်ကိုတက်ရောက်စေ။ဒီနေ့ကျွန်တော်တို့ကအဲ့လိုဖြစ်ဖို့ပဲကျွန်တော်တို့ကိုယ်တိုင်တကယ်ဖခင်ရဲ့ကောင်းကြီးကိုခံစားမယ်အဲ့ကောင်းကြီးကိုကျွန်တော်တို့ကတည်သွားမယ်ကျွန်တော်တို့ ਨੇ တွေ့ရတဲ့လူတွေကောင်းကြီးခံစားမယ်ဒီကောင်းကြီးကိုကျွန်တော်မြန်မာနိုင်ငံမှာတည်သွားမယ်မြို့ရွာရဲရမှာအခုလိုမျိုးတိုင်းပြည်လှုပ်ခါတဲ့အချိန်မှာကျွန်တော်တို့ဒီကောင်းကြီးမင်္ဂလာကိုပူတည်သွားဖို့လိုအပ်တယ်အော်လူမျိုးနွယ်စုတွေစီလည်းတည်သွားမယ်ကျွန်တော်ရှမ်းပြည်မှာလည်းတည်သွားမယ်ကျိုးပဲ့တဲ့လူတွေတတ်တာကိုကျွန်တော်တို့ပြန်တည်ဆောက်မယ်ဒီကောင်းကြီးမင်္ဂလာကိုတည်သွားမယ်အဲ့လိုနံပါတ်၅ကောင်းကြီးမင်္ဂလာကဘာလဲဆိုလို့ရှိရင်ငိမ့်သက်ချင်းပရိညင်ကိုတည်ဆောင်မဲ့ကောင်းကြီးမင်္ဂလာဖြစ်အဲ့တော့ကဘာဘွားလူတွေအားလုံးကကောင်းကြီးရမှာဒီရှလုံးကိုရမှာဖခင်ရဲ့ကောင်းကြီးကိုရမှာလူမျိုးပေါင်းကရမှာကျွန်တော်တို့အားဖြင့်ပင့်ကိုကောင်းကြီးပေးတဲ့လူကကောင်းကြီးပေးမယ်ပင့်ကိုချိန်ဆတဲ့သူကိုငါချိန်ဆမယ်မြန်မာကျမ်းစာကအဲ့လိုပဲရေးတယ်ဒါပေမဲ့ English လိုကရေးရတာမတူဘာဖြစ်လို့လဲဆိုတော့ Hebrew လိုကပင့်ကိုချိန်ဆတဲ့သူဆိုရယ်အဲ့ချိန်ဆတဲ့စလုံးနဲ့ငါချိန်ဆမယ်ဆိုရယ်စလုံးနဲ့အဲ့ချိန်ဆတာနှစ်မျိုးကမတူဘူးပင့်ကိုချိန်ဆတဲ့သူဆိုရယ်စလုံးကပေါ့အတိတ်ပြပါဆိုကျွန်တော်တို့တကယ်ချိန်ဆတာဘာဖြစ်ပါသလိုမဟုတ်ဘူးမထင်မဲမြင်ပြုပြီးပြောဆိုတာကျွန်တော်တို့အသေးပြအောင်ပြောဆိုတာကျွန်တော်တို့ထိခိုက်အောင်ပြောဆိုတာအဲ့စလုံးนี่အဲ့လိုပေါ့ပေါ့လေးပါဖျားသခင်ကပြန်ပြီးချိန်ဆမယ်ဆိုမှပြင်းထန်တဲ့ချိန်ဆခြင်းဖြစ်တယ်ပြောချင်တာအာဗြဟံကိုမထင်မဲမြင်ပြုတဲ့သူတွေကိုဖျားရှင်ကချိန်မှချိန်ဆမှာပူပြင်းထန်တဲ့အရာတင့်ကိုချိန်ဆသောသူကိုငါချိန်ဆမယ်နော်တင့်ကိုဟောကောင်းကြီးပေးတဲ့သူငါအဲ့ကောင်းကြီးပေးတယ်ဆိုတဲ့စလုံးညတော့အတူတူပဲတင့်ကိုကောင်းကြီးပေးတဲ့လူငါပြန်ကောင်းကြီးပေးမယ်ဒါပေမဲ့တင့်ကိုချိန်ဆတဲ့သူငါချိန်ဆမယ်ကျွန်တော်ကအဲ့ကောင်းကြီးမင်္ဂလာကိုသိဆောင်အမေအဲ့တော့ကျွန်တော်တို့မှခေါ်ခြင်းရှိတယ်ကျွန်တော်ကတရားခိုင်တော့အမခံချက်ရှိတယ်ကျွန်တော်ကအရေးပါအရာရောက်မှုနောက်ပြီးရင်ကျွန်တော်တို့ကကောင်းတဲ့ဘုံအသေးနဲ့ဘုံသတင်းနဲ့နာမနဲ့ကောင်းကြီးပေးခံကြီးမြတ်တဲ့နာမနဲ့နောက်ပြီးရင်ကျွန်တော်တို့ကဒီကောင်းကြီးမင်္ဂလာပရိညင်ကိုငိန်သက်ချင်းပရိညင်ကိုကောင်းကြီးမင်္ဂလာပရိညင်ကိုဆက်ပြီးတည်သွားဖို့ကျွန်တော်တို့ခေါ်ချင်းခံ။အဲနောက်ထပ်ကြမ်းချက်ကိုကျွန်တော်တို့ဖတ်မဲ့အချိန်ကတော့
ဒီစိတ်ကျွန်တော်မပြောတော့ဘူးအချိန်ကလည်းမရှိတော့ဘူးကျွန်တော်တို့အခုအကပောက်ကျန်းအခန်းကြီးဆက်ခွန်ပါဟုတ်လားအဲ့တော့ကျွန်တော်မြန်မြန်လေးပဲကျွန်တော်ပြလိုက်မယ်အဲ့တော့ကပောက်ကျန်းအခန်းကြီးဆက်ခွန်ကျွန်တော်ကြမ်းညွှန်နေပေးရမယ်နောက်အပတ်တွေတော့ပေါ့နော်အခန်းငယ်9နဲ့10နဲ့ဒီမှာပါတယ်ငါဒီသင်ဤဖျားသခင်တင်းနောက်၌တင်းအမျိုးຫນွယ်ဤဖျားဖြစ်မည်ရှင်ဖျားသခင်အာဗြဟံဘလောက်ကောင်းကြီးပဲလေသူတယောက်တည်းရွေးကောက်တာမဟုတ်သူအမျိုးຫນွယ်ကိုရွေးကောက်တာတင်နဲ့တင်းအမျိုးຫນွယ်အစင်ဆက်တို့တိုင်းငါဗဒိန်ရှင်ကိုထာဝရဗဒိန်ရှင် everlasting covenant ဘယ်နှယောက်လိုချင်လဲအကောင်းကြီးမင်းကျွန်တော်တို့လိုချင်တယ်ကျွန်တော်ဆွေစဉ်မျိုးဆက်ကျွန်တော်ကနေစဉ်သက်လာတဲ့သူတွေမှာထာဝရဘုရားကိုမသိရလူတယောက်မှမရှိဘူးဆွေစဉ်မျိုးဆက်ဆိုင်ရာဘုရားကကောင်းကြီးပေးရတာ everlasting covenant generation နဲ့ဆိုင်တင်တည်တဲ့ယခုဧည့်သည်ဖြစ်ပြီးနေတော့ပြည်ပြီးဟူသောခါနန်ပြည်တခြားလုံးကိုခါနန်ပြည်မှာသူက foreigner လို့နေတာဧည့်သည်လို့နေတာသူကနိုင်ငံသားမဟုတ်ဘူးပေးရ၎င်းတင်းနောက်၌တည်ရင်မျိုးနဲ့၎င်းအစင်အမြဲအပိုင်ပေးမယ်တဲ့ everlasting possession ထာဝရပိုင်ဆိုင်မှုပဲအဲ့တော့ဒီမှာဘာကိုပြောချင်တာလဲနံပါတ်1ကကျွန်တော်တို့ဆွေစဉ်မျိုးဆက်တွေကဖခင်နဲ့ဗြိဉ္ဉ်ကောင်းကြီးရမယ်နောက်တစ်ခုကကျွန်တော်တို့ကဘာမှလက်ချီးပလာလာပြီးမယ်ကျွန်တော်တို့ကပိုင်ဆိုင်မှုလာပါတယ်အာမင်တချို့တွေကိုမွေးတွေကကိုပြီးပါတွေရဲ့လုပ်ငန်းတွေကုမ္ပဏီတွေကိုဆက်ခံလာတာမဟုတ်ဘူးဒါပေမဲ့တင်တော့အဲ့လိုကုမ္ပဏီတွေကိုပိုင်ဆိုင်မှုကြည့်မရစီပွားရေးတွေလို့ဟိုဘုရားခေါ်ခြင်းခံအာဗြဟံလိုတော့ကျွန်တော်ခါနန်ပြည်မှာမြည်ရတာမျိုးလည်းဟုတ်ကြမှာဟုတ်ကိုပိုင်းမြည်လဲကျွန်တော်ယုံကြည်တယ်နော်မြေကျွန်တော်ပြောတာဘုရားရှင်ခေါ်တဲ့ကံတာဒေါက်တာဂျော့ချ်ဆိုရင်သူကအငယ်ဆုံးသားဒေါ်လာ900နဲ့နောက်တခြားပေါ့နော်သူချီးငှားတဲ့ပတ်စံနေသူကသူအဲ့လိုသူကအိမ်ချမ်းပြည်လုပ်ငန်းလေအိမ်ချမ်းပြည်ကုမ္ပဏီတစ်ခုမှာ real estate မှာသူကဝန်ထမ်းနောက်တော့သူဝန်ထမ်းလုပ်ရင်လည်းသူအယောင်းနေလဲယောင်းနိုင်တဲ့အပြင်သူကိုယ်တိုင်းစပြီးလုပ်ဖို့သူ့လက်ထဲမှာဒေါ်လာအနည်းငယ်ပဲရှိတယ်အဲ့ဒီအချိန်မှာဘာလို့ဆိုသူတို့နိုင်ငံမှာနေစိတ်စားစိတ်ကဈေးကြီးရလေသားသမီးရလည်းရှိတယ်သူအိမ်တောင်ပြုတ်လာတယ်သား၃ယောက်ရှိတယ်သူ့လက်ထဲမှာဘာမှငွေသိမ်းရှိတာမဟုတ်ဒါပေမဲ့သူစတယ်ခုနှစ်နှစ်အတွင်းမှာသူက millionaire ဖြစ်သွားတယ်တန်းကျွယ်တစ်ထည်ဖြစ်သွားတာသူ့ရဲ့ reputation ကအရန်ကောင်းတယ်တခါသူ့ရဲ့အိမ်ပေါ့နော်သူဟိုပါဘောငားလိုက်တဲ့အိမ်ပေါ့အဲသူကငားတာလည်းလုပ်တယ်ရောင်းတာလည်းလုပ်တယ်အဲ့မှာလူတယောက်ကသူ့ကအခိုးခံရလို့ဆိုပြီးတော့မှသူ့ကိုခေါ်ပြီးတော့မှဆက်ဆက်ချင်းကအခိုးခံရတာမဟုတ်ဘူးတင်တယ်အိမ်မှာဘာလူအချက်ရှိရဆိုသူ့ကိုခေါ်ပြီးပြတာအဲ့ဒီသူခေါ်တော့သူသွားကြည့်ရတဲ့အချိန်ကနေနောက်ကျတော့ကားပြောက်သွားတယ်ဆိုဖြစ်တော့ပြောချင်တာ तू ကပဲစီစဉ်တယ်လို့ပေါ့နော်သူ့ကိုဆွတ်ဆွဲချင်တာအေးမယူတာအမသူ့အမှုပါတရားပါဆွဲပလိုက်တာအဲ့နေတရားသူကြီးကအရန်ထုဆန်းတာသူဘာမှတတ်သိလဲမတင်ပြသေးဘူးအမှုကအခုမှပဲစသေးတယ်အဲ့တရားသူကြီးနဲ့လည်းသူယဉ်နေတာမဟုတ်ဘူးတရားသူကြီးပါဆိုဒေါက်တာဂျော့ရှ်နာမည်ကိုငါကြားဘူးတယ်သူကနာမည်ကောင်းတဲ့လူဖြစ်တယ်တဲ့အဲ့လိုမျိုးတွေ तू မလုပ်ဘူးတဲ့ဒီအမှုအခုဒီမှာပဲပိတ်ပြီအာမင်ဒေါက်တာဂျော့ရှ်ဖဲရော့လေကျွန်တော်ဆရာကြီးအဲ့တော့သူအရန်အော်သွားတယ်ဘုရားရှင်ကကျွန်တော်တို့နာမည်ကောင်းတဲ့ကောင်းကြီးပေးလက်ချီးပလာလာပြီးမယ်ဘုရားအများကြီးချီးမြှောက်တော့ကျွန်တော်တို့အမှုတော်ဆောင်တွေတော့ကောဘလို့လဲကျွန်တော်တို့မှာဘာလို့မဟုတ်ဘူးကျွန်တော်တို့အခုဒီရှမ်းပြည်အရှေ့ပိုင်းနေကျွန်တော်ကမ္ဘောဒီးယားတွေအခုရန်ကုန်နေကျွန်တော်တုံညနေစပြီးကျွန်တော်စပြီးတော့မှအမှုတော်ဆောင်တာကျွန်တော်ကမ်းလှမ်းတဲ့နိုင်ငံတကာအဖွဲ့အစည်းတွေရှိတယ်အရင်ကအခုဒေါက်တာဂျော့ချ်နဲ့မတိုင်ခင်တည်းကနေဟိုအရင်ကနိုင်ငံတကာအဖွဲ့အစည်းတွေရှိတယ်ကျွန်တော်အရင်စေချောင်းသားပဲရှိတယ်အမှုတော်မဆောင်သေးဘူးသူတို့ရဲ့အသင်းတော်မှာအမှုတော်ဆောင်မယ်ဆိုလို့ရှိရင်ဘယ်လောက်ထိသူတို့ထောက်ပံ့မယ်ဆိုတဲ့အကြောင်းနေကျွန်တော်ဆူတောင်းလေအဲ့အသင်းတော်တွေကမ်းလမ်းမှုမမားပါအောင်နော်သူတို့တကယ်ဟိုဒါအဲသူတို့ကောင်းသူတို့ကိုဒါမကောင်းတဲ့ဟာကြီးကျွန်တော်ဘဝပြောင်းအောင်လုပ်တာမှမဟုတ်ဘူးအဲ့ဘုရားရဲ့အကြံစီမဟုတ်ဘူးဘုရားကျွန်တော်ယူပါအောင်နဲ့တီးတန်းလုပ်စီမယ်လို့သိရတဲ့အချိန်မှာနောက်တစ်ခါဆရာတယောက်ကလည်းခေါ်ပြောတယ်သူဆူတောင်းနေတယ်သူဘုရားကြောင်းနေမှာလည်းသပွဲနဲ့ကလတ်ထိုင်နေတဲ့ရုံးထိုင်တာမျိုးသူဖြစ်စေချင်တယ်တင်းဦးဆရာတယောက်ကျွန်တော်ခေါ်ပြောတယ်အဲ့ကျွန်တော်တော့မဟုတ်ဘူးကိုယ့်ကိုလုပ်မယ်ဆိုရင်ကိုယ့်ကိုစမယ်ဆိုကျွန်တော်ခတ်ခဲမယ်ဟုတ်ဘူးကျွန်တော်တို့လက်ချီပလာလာတယ်ကျွန်တော်ပြောမယ်နော်ကျွန်တော်မြန်မာနိုင်ငံမှာကြီးစွာရိတ်သိမ်းမှုကျွန်တော်ပြုမယ်တရားကြတယ်အာမင်ကျွန်တော်သိင်းရတာအစပြုတယ်မင်းကျွန်တော်နောက်မျိုးသက်တွေတဖြည်းဖြည်းနဲ့ကျွန်တော်ရနေတယ် generation တွေရနေတယ်တချို့တွေမှာဆိုဝင်းကြီးရ၆ကတ်နေတယ်နောက်မျိုးသက်တွေမရအောင်ဖျားเจ้าတွေမှာလူငယ်တွေတောင်ရဖို့အရန်ခတ်နေတယ်ကျွန်တော်ပြောမယ်ကျွန်တော်နောက်မျိုးသက်တွေအများကြီးကျွန်တော်ရိတ်သိမ်းမယ်အကြီးအကျယ်ရိတ်သိမ်းမယ်ကျွန်တော်နာမည်ကြီးမှုမဟုတ်ဘူးအမှုတော်ဆောင်ရင်ကျွန်တော်နာမည်ကြီးမှုနဲ့ celebrity လို့နာမည်ကြီးမှုနဲ့ကျွန်တော်မယုံ
အဲ့လိုလုပ်တဲ့လူတွေမမားပါဘူးဘုရားရှင်နာမည်ကိုနဲ့ကောင်းကြီးပေးတဲ့သူတွေရှိတယ်ဟိုကျွန်တော်ပြောရအောင်တမျိုးမထင်အောင်မြင်မှုဆိုတာကျွန်တော်နာမည်ကြီးမှုနဲ့မတိုင်းတာကျွန်တော်ပျောက်ဆုံးဝိညာဉ်တွေကျွန်တော်ရိတ်သိမ်းမှုနဲ့ကျွန်တော်ယုံကြည်တယ်ကျွန်တော်ကြီးစွာရိတ်သိမ်းမှုကျွန်တော်သိငယ်ဆိုအစပြုတယ်ကျွန်တော်လက်ချီပလာနဲ့ကျွန်တော်လာတယ်ဒါပေမဲ့ဒီဂရီတော့ကျွန်တော်နဲ့ဆိုင်တယ်ကျွန်တော်နဲ့ကျွန်တော်ဆွေတင်မျိုးဆက်တွေဝိညာဉ်ရသားသမီးတွေကျွန်တော်အပိုင်သိမ်းမယ်ဘဝပေါ်မှာကြီးစွာရိတ်သိမ်းမှုလုပ်မယ်အဲ့မလို့ပြောတာခြိဆောင်ခြင်းဟာလာမယ့်နှစ်အနည်းငယ်အတွင်းလာမလားကျွန်တော်မသိဘူးတော်ဒီအချိန်မှာကျွန်တော်အကောင်းဆုံးလုပ်မယ်အနည်းအနည်းငယ်တွေ့မလာဘူး now generation ထိကြာမယ်ဆိုရင်လေအဲ့ generation တွေမှာလှုပ်ဖို့အတွက်ကျွန်တော်တို့စပြီးတော့ဒီမျိုးဆက်တွေကိုရိတ်သိမ်းနိုင်ခတ်ခဲတဲ့ကာလမှာပဲကျွန်တော်တို့အာဗြဟံကောင်းကြီးမင်္ဂလာရှိတယ်အာမင်ဘုရားရှင်ကျွန်တော်တို့ကိုယ်ကမယ်ကျွန်တော်တို့စောင့်ပါမယ်မြေကြီးကလှုပ်မှာပဲကဘာကြီးကလှုပ်မှာပဲဒါကျမ်းစာရဲ့ prophecy တွေရှိတယ်မြေကြီးကလှုပ်မယ်ကဘာတွေလှုပ်မယ်လူတွေရဲ့အတ္တတွေများမယ်မြေကြီးဆိုတာမတရားမှုတွေများတယ်များလို့လို့ဘုရားရှင်ကနော်ဝေးခင်မှာရည်လွှမ်းမှုပြရတာဘုရားရှင်ကစီရင်ခြင်းကနောက်ကဘာကြီးပေါ်မှာရောက်လာတဲ့အချိန်ရှိမယ်ကျွန်တော်မြန်မာနိုင်ငံဘယ်အချိန်မှာအလုံးစုံတရားဝါပြောလုံးဝဟာလာဟိုလုံးဝတယောက်နဲ့တယောက်နဲ့လူသတ်မှုတွေလည်းမရှိတကယ်တိုင်းပြည်အဆက်ဆက်ရဘယ်အချိန်မှာကောင်းအောင်စမလဲဘီလိုင်ခုနှစ်နှစ်ပြီးလို့နှစ်ပေါင်းတစ်ဆောင်ခရစ်တော်အုပ်စိုးတဲ့အချိန်မှာကောင်းစားမယ်ဘီလိုင်ခုနှစ်နှစ်မတိုင်းခင်မှာကောင်းစားတဲ့အချိန်တွေလုံးဝမရှိလို့ပြောရမလို့ရှိနိုင်တယ်ဒါပေမဲ့ခရစ်တော်အုပ်ချုပ်တဲ့အချိန်ကိုမီးမှာမဟုတ်ဘူးကျွန်တော်ရဲ့မျှော်လင့်ချက်ကယေရှုခရစ်တော်အချိန်မှာရှိတယ်အကျွန်တော်တို့ကဒီအချိန်မှာအာဗြဟံကောင်းကြီးနဲ့အသက်ရှင်ရမယ်။ကဘာကြီးလှုပ်ခါနေတဲ့အချိန်မှာကျွန်တော်တို့ကဘာကြီးကပို့လို့အပ်တယ်။မြန်မာနိုင်ငံပို့လို့အပ်တယ်။ဒီကောင်းကြီးမင်္ဂလာပရိညုံပို့လို့အပ်တယ်။အာမင်။အားမလို့ကျွန်တော်ဒီနေ့ဒီလောက်ဒီမှာပဲကျွန်တော်အဆုံးသတ်မယ်။အဲ့တော့ကောင်းကြီးမင်္ဂလာနဲ့ချက်၊ဆွေစဉ်မျိုးဆက်နဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာ၊နောက်တော့ပိုင်ဆိုင်မှုနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာ။ကျွန်တော်ကဘာကိုချက်မှတွေ့ရတယ်။ကျွန်တော်ဘာမှမရှိတာနေလာတယ်။အချို့စီးပွားရေးမျိုးယွာနေမလာဘူး။ဒါပေမဲ့ကျွန်တော်အောင်မြင်တဲ့စီးပွားရေးသမားတွေဖြစ်ဖို့ကြိုးစားခံရတယ်။အများကြီးပိုင်ဆိုင်